So, အားလုံးမင်္ဂလာပါ။ကျွန်တော်တို့ expert education လုပ်တယ်ပေါ့နော်။ဒီနေ့ Australia ရဲ့ webinar လေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဒီနေ့ sharing လုပ်သွားမယ်။အဲ့အတွက်လည်းအားလုံးကြိုဆိုပါရစေ။အားလုံးပဲကျွန်တော်အထင်ရှားလားမသိဘူးဗျ။ဟုတ်ပါ။ကြားရင်ဒီချက်လောက်ပြန်ပြီးတော့ reply လုပ်ပေးပါ ကြပါခင်ဗျာ။ Okay. ဟုတ်ပြကီ။ြအပဲ့ါတလော့ို့ချင်း Okay ပါ။ကျေးဇူးပါ။နော် Okay. အဲ့တော့ကျွန်တော်တို့ဒီနေ့ webinar ကတော့ဗောနော Australia နဲ့ပတ်သက်တဲ့ education အဓိကအဖြစ်ကျွန်တော်တို့ဒီ undergraduate ပေါ့ undergraduate ဒီကလေးတွေပညာရေးနဲ့ပတ်သက်ပြီးကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့တော့ဒီ webinar မစခင်ဗောနော်ကျွန်တော်ပထမဆုံး introduction ဗောနော် self introduction လေးလုပ်ချင်တာကတချို့ဒီမှာလည်းကျွန်တော်နဲ့ counseling လုပ်နေတဲ့မိသားစုပေါ့နော်ဒီအကြောင်းအကြောင်းတွေလည်းရှိနေမယ်တချို့လည်းဒါဒီနေ့ first time join ဖြစ်တာလည်းဖြစ်ပါအောင်ဖြစ်နိုင်တယ်အဲ့တော့ကျွန်တော်နာမည်ကတော့ဇာနီပါเนาะကျွန်တော်ကတော့ဒီ expert education ရဲ့ဒီ certified counselor တယောက်လည်းဟုတ်တယ်။နောက်ကျွန်တော် operation manager တယောက်လည်းဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီအကြောင်းအရာတွေရဲ့ progress တစ်ခုလုံးကိုလည်းကျွန်တော်ပေါ့နော် overall take care လုပ်ပေးတဲ့take care လည်းကျွန်တော်တို့ဘက်ကလုပ်ပေးတယ်။အဲ့တော့ဒါတွေကတော့ကျွန်တော်ရဲ့ဒီ contact လုပ်လို့ရတဲ့ information တွေပေါ့ကျွန်တော် email ကနေတဆင်တော်လည်းကောင်းဒါမှမဟုတ်ကျွန်တော်ရဲ့ဒီ phone number ကိုလည်းဆက်သွယ်လို့ရတယ်။အကယ်၍ပေါ့နော်ဒီ phone number ကကျွန်တော် WhatsApp, Viber, Telegram ပေါ့နော်ဒီလို social media channel တွေမှာလည်းရှိတယ်။အဲ့တော့အကြောင်းအရာတွေနဲ့ကျွန်တော်နဲ့ discuss လုပ်ချင်တယ်ဆိုလေဒီကနေပြီးတော့ကျွန်တော် message ပို့ပြီးတော့လေအကြောင်းလေးကိစ္စလေးဆွေးနွေးလို့ရတယ်ဘောနော်အဲ့တော့ကျွန်တော်အနေနဲ့ကတော့ပြောမယ်ဆိုတော့ကျွန်တော်ဒီ education မှာကျွန်တော်လုပ်လာတယ်နှစ်နှစ်နဲ့အထက်ကိုရှိနေပြီနောက်ကျွန်တော်ကိုယ်တိုင်လည်းဒီ foreign ဘောနော်ဒီ Australia ကပညာရေးတခုပါဆွေးလုပ်ထားတဲ့ကျောင်းသားဘောနော်ဒီ alumni တစ်ယောက်လည်းဖြစ်တယ်အဲ့တော့ဒီနိုင်ငံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စပြီးတော့ webinar လေးတွေလုပ်သွားမယ်နောက်အပတ်စဉ်မှာလည်းကျွန်တော်တို့ဘောနော်တခြားနိုင်ငံတွေဖြစ်တဲ့ UK, Canada, New Zealand, US တို့မျိုးတွေလည်းကျွန်တော်တို့အပတ်စဉ်လောက်သွားမှာဖြစ်တဲ့ Asian country လည်းလောက်သွားမယ်ကျွန်တော်တို့ဒီ Europe နိုင်ငံတွေလည်းလောက်သွားမှာဖြစ်တဲ့အတွက်လည်းအဲကျွန်တော်တို့ page ကိုလည်းပေါ့နော် select ကြည့်ပုံချစ်ရှိနေပုံလည်းကျွန်တော်တို့ဘက်ကနေပြီးတော့ဖိတ်ခေါ်ပါတယ်အဲ့တော့ okay အဲ့တော့ကျွန်တော်တို့စမယ်ဆိုရင်တော့ Australia နိုင်ငံပညာရေးပေါ့အဲ့တော့ Australia နိုင်ငံပညာရေးနဲ့ကြည့်မယ်ဆိုကျွန်တော်တို့ပထမဆုံး Australia အဲ့တော့ Australia မှာတော့ကျွန်တော်တို့က different state တွေရှိတယ် state တွေမှာလည်းတို့ different city တွေရှိတယ်ပြောမယ်ဆိုတော့ Australia နိုင်ငံကအင်တာမကို large ဖြစ်တဲ့နိုင်ငံတစ်ခုလည်းဟုတ်တယ်ဒါပေမဲ့တို့ကမှာကံရိုးတန်းနေရာလေးတွေလောက်မှာပဲတို့ဘောနော city တွေတည်ဆောက်ထားတာမျိုးရှိတယ်။ဥပမာကျွန်တော်တို့ကျောင်းသားတော်တော်များများနာမည်ကြီးပြီးတော့ familiar ဖြစ်တာတော့ဥပမာ Sydney, Melbourne, Canberra, Perth เนาะဒီလိုနေရာတွေကတော့ကျောင်းသားတွေတည်ပြီးတည်ကောင်းတည်လိမ့်မယ်။ဥပမာချိုးချိုးတွေလည်းမြန်မာတွေလည်း already ရှိနေတဲ့လူတွေရှိမယ်။တချို့မိသားစုဝင်တွေရှိတယ်၊အမျိုးအစွေတွေရှိတယ်၊တငယ်ချင်းတွေရှိတယ်။ဒီလိုနေရာတွေမှာကျောင်းတက်နေတယ်။ဒါမှမဟုတ်အလုပ်လုပ်နေတယ်။ဘောနော်ဒီလိုမျိုးကိုယ်ပဲ base ဆွေတွေလည်းရှိတယ်။အဲ့တော့ Sydney ဆိုရင်တော့တော်တော်များများကအဓိကပါဘူးเนาะ Sydney က New South Wales ဆိုတဲ့ဒီ state ရဲ့အပါတော့ဘောเนาะ capital city လို့လည်းပြောလို့ရတယ် Melbourne ဆိုရင် Victoria ဒါမျိုး South Australia မှာဆို Adelaide ဆိုတာရှိတယ် Western Australia မှာဆို Perth ရှိတယ်เนาะ Northern Territory Darwin ဒီ Tasmania ဘက်မှာဒီလိုနေရာတွေအကုန်လုံးမှာကျွန်တော်တို့ University ကြီးတွေရှိတယ်အဲ့တော့ Australia နိုင်ငံရဲ့ University တွေကိုပြောမယ်ဆိုရင်တော့ကျွန်တော်တို့ကเนาะတကယ်ဟိုကမ္ဘာအဆင့်မီပညာရေးကိုပေးနိုင်တဲ့နိုင်ငံတစ်ခုလည်းဟုတ်တယ်အဲ့တော့ဒီမှာဆို Australia မှာကျောင်းသားတွေကျောင်းတက်မယ်ဆိုရင် advantage သူတို့ရဲ့ဒီအကျိုးအမြတ်ဘယ်လိုမျိုးတွေရှိလဲဆိုရင် Australia ကဘောနော်ဒီ top 500 university တွေထဲမှာကြီးမယ်ဆိုရင်အကောင်းဆုံး27နော် 21 university တွေက Australia မှာတည်ရှိတယ်အဲ့တော့ဒီ university တွေကလည်းအားလုံးက public university တွေဟုတ်တယ်အဲ့တော့ကျောင်းသားတွေနေဒီဟိုဘောနော်ဒီ public university မှာတက်ချင်တဲ့ပညာရေးကောင်းကောင်းလုပ်ချင်တဲ့ကျောင်းသားတွေနေစဉ်းစားလို့ရတဲ့နိုင်ငံတစ်ခုဟုတ်တယ်အဲ့တော့ Australia မှာတခြားပေါ့နော် benefit တွေ international student အနေနဲ့ benefit တွေဘယ်လိုရှိလဲဆိုတော့ number 1က post study work visa ပေးတယ်အဲ့တော့ post study work visa အနေနဲ့ကကိုကဒီရွေးချယ်တဲ့ bachelor degree ပြီးရင်ကိုယ်ရွေးချယ်တဲ့ region ပေါ့ဥပမာ state ပေါ်မူတည်ပြီးတော့လေကိုကနှစ်နှစ်ကနေပြီးတော့၄နှစ်အထိကိုကျောင်းသားတွေရရှိနိုင်တယ်နော် post study work visa ပြီးရင်တခြား opportunity အနေနဲ့ကတော့ဒီ part time လုပ်လို့ရတယ်တပတ်ကိုသူတို့ဘက်က24နာရီပေးလို့တယ် holiday season တွေဘာတွေမှာလဲအကန့်အသတ်မရှိပေါ့နော်ကိုဘက်ကနေပြီးတော့ part time ပေးလို့တယ်ပြီးသွားရင်ကျွန်တော်တို့ဒီ entry requirement အနေနဲ့လည်းကြည့်ပဲဆိုရင် Australia နိုင်ငံက flexible ဖြစ်တယ်အဲ့တော့ကိုယ့်ရဲ့အမှတ်တွေပေါ်မူတည်ပြီးကျောင်းသားတွေအနေနဲ့ဥပမာ foundation သွားမလား diploma သွားမလား bachelor တရားရနိုင်လား credit transfer တွေလက်ခံလားဒါမျိုးတွေကိုအစအစကျွန်တော်တို့ရှောက်ထားလို့ရတယ်เนาะနောက်ဆုံးတစ်ခုကတော့ PR တချို့ PR စိတ်ဝင်စားတယ် long term အခြေချခြင်းတဲ့ကျောင်းသားမျိုးတွေအတွက်လည်း PR opportunity ပေးတဲ့နိုင်ငံတစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်ဒါတော့ Australia နိုင်ငံမှာပညာသင်ကြားမဲ့ကျောင်းသားတွေတည်တယ်ပေါ့နော်သူတို့ရနိုင်တဲ့အခွင့်အရေးအကောင်ဆုံး5ချက်လို့လည်းကျွန်တော်ပြောလို့ရတယ်အဲ့တော့ main intake တွေပေါ့အဲ့တော့ကျောင်းရှောက်မယ်ဆိုနံပါတ်1ကျောင်းသားတွေတည်တယ်อ่ะ okay intake တွေကိုကိုကကြည့်တိဖို့လိုတယ်အဲ့တော့ intake မှာဆို Australia မှာဆို main လေးကတော့ကျွန်တော်တို့ February နဲ့ July မှာနော်နှစ်လပိုင်းနဲ့ခုနှစ်လပိုင်းဒါတွေကတော့သူတို့ main intake တွေဟုတ်တယ်တချို့ချို့ program တွေနဲ့ကျောင်းနေမှာတော့ October November intake လည်းပေးတာမျိုးတော့ရှိတယ်အဲ့တော့ဒီຢာတွေကလည်းကိုရွေးတဲ့ကျောင်းပေါ်မူတည်ပြီး major ပေါ်မူတည်ပြီးတော့လည်းကျွန်တော်တို့လည်းအသေးစိတ်ထပ်ပြီး discuss လုပ်လို့ရတယ်ပေါ့
အဲ့တော့ဒါတော့ group of 8ပေါ့နော် group of 8ဆိုတော့ Australia ရဲ့အကောင်ဆုံး၈ကျောင်းလို့လည်းပြောလို့ရတယ်အဲ့တော့ဒီက US မှာဆိုကျွန်တော်တို့ Ivy League ဆိုပြီးတော့ရှိတယ်နော် Canada မှာဆိုကျွန်တော်တို့ U15 ဆိုရှိတယ် UK မှာဆို Russell Group ဒါမျိုးပဲ Australia မှာဆို group of 8ကျောင်းနေရှိတယ်ဒီထဲမှာဆိုရင် University of Sydney UNSW နော်the University of Adelaide Australian National University University of Melbourne University of Queensland Monash University Western Australia ဘာဒီ university group of 8နေတဲ့အတွက်လဲကျောင်းသားတော်များများဟိုမှာ Sydney သွားကြတယ် Melbourne သွားကြတယ်เนาะဒီ Brisbane ဘက်ကိုသွားတယ်ဒါမှမဟုတ် Perth ဘက်ကိုရွေးချယ်ကြတယ်အဲ့တော့ဒီကျောင်းကြီးတွေကိုရှောက်လို့လဲရတယ်ကျွန်တော်တို့ expert education ရနေပြီးတော့เนาะအဲ့တော့ Australia နိုင်ငံမှာတခြားပညာရေးရကြည့်မယ်ဆိုရင်ကျွန်တော်တို့ world ranking မှာ200ပေါ့เนาะ top 200ပါထားတဲ့ကျောင်းတွေဆိုရဲ Australia မှာတည်ရှိတယ်ဒီထဲမှာ Newcastle တို့ Macquarie University တို့ University of Wollongong တို့ဆိုရင်ကျောင်းသားတွေတဲမှာတော်တော်များများရေပန်းစားတဲ့ဟာမျိုးတွေပေါ့ပြီးတော့ UTS လို့ကျောင်းမျိုး University of Technology Sydney ဒီလိုကျောင်းမျိုးဆိုရင်ကျွန်တော် Computer Science Data Science เนาะဒီလို major တွေမှာတည်တဲ့ specialize လုပ်တဲ့ကျောင်းမျိုးလို့လည်းပြောလို့ရတယ်တခြား top 300 to 400တဲမှာဆိုလည်းကျောင်းသားအနေနဲ့ RMIT လို့ QUT လို့เนาะ Deakin University University of Tasmania Griffith University တာမျိုးတွေကျောင်းတွေကိုရွေးချယ်လို့ရတယ်နော် 400 to 500ဒီထဲမှာဆိုလဲကျွန်တော်တို့ hospital and tourism management အနေနဲ့နာမည်ကြီးတဲ့အကြောင်းတွေရှိတယ်။နော် medical နဲ့နာမည်ကြီးတဲ့အကြောင်းတွေရှိတယ်။ဒါဆို Flinders University တို့ Western Sydney University တို့ပြီးရင် Swinburne University ဆိုကျွန်တော်တို့ IT တို့ business တို့ပေါ့နော် business information system တို့မှာဆိုရင် world ranking မှာကြီးမယ်ဆိုကျွန်တော်တို့ပေါ့နော်ဒီ major ranking မှာဆိုလဲ top 2% ပေးတဲ့အကြောင်းမျိုးတွေ Latrobe University hospital and tourism management တို့ဘာလို့မှာတော့နာမည်ကြီးတယ်။ပြည် University of South Australia တို့ James Cook University တို့အမ James Cook University ဆိုကျွန်တော်တို့ offshore campus တွေလည်းရှိတယ်အမ Singapore မှာဆိုရင်James Cook University ရဲ့ directly offshore campus မျိုးတွေလည်းကိုကကျောင်းသားမျိုးတွေနဲ့အနေနဲ့မ join လို့ရတဲ့ campus offshore တွေလည်းရှိတယ်အဲ့တော့ Australia မှာဆို popular course တွေဆိုပြီးရှိတယ်ဒါတော့သူတို့နိုင်ငံရဲ့ပြောမယ်ဆို skill bonus ဒီ skill occupation list ထဲမှာပါတယ်အဲ့မှာကျောင်းသားတွေအနေနဲ့ရွေးချယ်တင်တဲ့ course မျိုးတွေအဲ့တော့တော်တော်များများအသွားများတဲ့ course တွေဆိုလည်းဒီmajor မျိုးတွေများများရွေးကြတယ်အဲ့တော့ healthcare ဘိုင်းမှာဆိုကျွန်တော်တို့ဒီ medicine ပေါ့ဥမာဆရာဝန်လုပ်ချင်တဲ့ကျောင်းသားမျိုးတွေအတွက်လည်းဆေးကျောင်းကိုဒီ medical provide ပေးနိုင်တဲ့ကျောင်းကြီးတွေလည်းရှိတယ်ဥမာကိုကပြီး Australia ရဲ့ဒီပေါ့နော် critical လဲမှာပါတယ် nursing တို့ healthcare ဘိုင်းမှာဆို biomedical science biotechnology ဒါမျိုးတွေရွေးချယ်လို့ရတယ်ပြီးတော့ education စိတ်ဝင်စားတဲ့ကျောင်းသားတွေအနေနဲ့ဒီပေါ့နော်ဟိုဟာ education နဲ့ပတ်သက်တဲ့ major တွေသွားလို့ရတယ်ဒီထဲမှာဆိုကိုကဒီမှာ primary education လား secondary education လား early childhood လားဒါမှမဟုတ် educational management လားဒါမျိုးတွေရွေးလို့ရတယ်နောက် actuarial science လို့ခေါ်တဲ့ကျွန်တော်တို့ mathematics related တွေနောက်ဒီထဲမှာဆိုရင်ဒီ math and actuarial studies တို့ quantum physics တို့ဒါမျိုးတွေလည်းစိတ်ဝင်စားတယ်သွားလို့ရတယ်ပြီးရင် agricultural ဘိုင်းမှာလည်းဒီနော်ဒီ cyberry နဲ့ပတ်သက်တဲ့ဘာသာရပ်တွေလည်းသူဘက်ကကောင်းကောင်း provide ပေးနိုင်တဲ့ကျောင်းတွေရှိတယ် business management အောက်မှာဆိုလဲ accounting finance finance and banking ဘောနော်နောက်တခြားဒီကျွန်တော်တို့ business analytics ဒီ IT နဲ့နောက်ပိုင်းပြောလာတဲ့ digital business တို့ဒါမျိုးတွေလည်းကျောင်းသားတွေစိတ်ဝင်စားတယ် IT and computer science ကတော့ of course ကျောင်းသားအများဆုံးမြန်မာနိုင်ငံမှာလည်း popular ဖြစ်တယ်ဒီ Australia နိုင်ငံမှာလည်းသူတို့ critical လည်းမှာပါတယ်အဲ့တော့ CS အောက်မှာဆိုလည်းထပ်ပြီးတော့ကိုယ် specialize လုပ်လို့ရတယ် data scientist ဘက်ကိုသွားမလားနော်ဒါမှမဟုတ်ကိုယ် cyber security ဘက်ကိုသွားမလားဒါတွေဆိုရင်ဒီ top demanding job တွေလို့လည်းပြောလို့ရတယ်ပြီးရင် engineering engineering မှာတော့ကိုကအစားအစာရှိတယ်။ဟိုမှာ biomedical engineering လား၊ mechanical, civil, electrical, နော် mechatronics ပြီးရင်ကျွန်တော်တို့ဒီအခုတော်တော်များများနောက်ပိုင်းကြိုက်လာတဲ့အပိုင်းမျိုးမှာဆိုကျွန်တော်တို့ aerospace engineering နော်ဒီလိုအပိုင်းမျိုးတွေလည်းဒီလေကြောင်းပိုင်းတွေစိတ်ဝင်စားတဲ့ကျောင်းသားမျိုးတွေဆိုလည်းဒါတွေစိတ်ဝင်စားရင်ဒါဟိုပါပေါ့ဒီ post တွေကိုရှောက်ထားလို့ရတယ်။ဟိုဒါတွေရွေးချယ်ခြင်းအပြင်ကတော့ number 1 benefit ကတော့ဒီပေါ့နော်ကျောင်းရဲ့ visa အဲ့တော့ number 1 visa chance အရလေဒီလို course တွေကသူတို့ရဲ့ critical လိုအပ်နေတာဖြစ်တဲ့အတွက်ကျောင်းသားတွေအတွက်အများကြီး chance ပူရတယ်။ number 2အနေနဲ့ကတော့ကျွန်တော်တို့ post study work visa ရှောက်တဲ့အချိန်မှာလည်းအလုပ်ရှာဖို့အတွက်အင်မတန်လွယ်ပြီးတော့ pay လည်းတော်တော်ကောင်းတဲ့ job တွေလို့လည်းပြောလို့ရတယ်။ဟောဒီအတွက်လည်းကျွန်တော်တို့ major ရွေးဖို့အတွက်ကိုလည်းဥမာကျောင်းသားတွေအနေနဲ့ပေါ့နော်ကိုက bar တက်ထားလေပေါ့အခု let law IGCSE လား GED လားဟိုပြီးရင်ဒါမှမဟုတ်ကိုကမြန်မာဆက်နတ်တန်လားဒါမျိုးတက်နေတာလည်းဆိုရင်ကိုရဲ့အာသာတဲ့ဘာသာရပ်တွေတချို့တွေလည်း major ရွေးရမှာဘာရွေးရင်ကောင်းမလဲမသိသေးဘူးဒါမျိုးတွေအချိန်တိုင်းလည်းကျွန်တော်တို့ဘက်ကနေပြီးတော့ဒီ career counseling မှာကျွန်တော်တို့က free လုပ်ပေးတယ်နော်ဒီအတွက်လည်းကိုက major မရွေးနိုင်သေးဘူးကိုမှအခက်ခဲရှိနေရဆိုတော့အသေးစိတ်ကျွန်တော်တို့ဆက်သွယ်ပြီး discuss လုပ်လို့ရပါတယ်အဲ့တော့ entry requirement အနေနဲ့ပြောမယ်ဆိုရင်တော့ Australia နိုင်ငံမှာကျွန်တော်တို့အခုလက်တော်ဒီ undergraduate ကျောင်းသားတွေအနေနဲ့ဒီမှာပေါ့နော်အများသောအားဖြင့်ကတော့ဒီမှာ IGCSE prepare လုပ်နေတဲ့ကျောင်းသားတွေရှိတယ်တချို့ JD ပဲ prepare လုပ်နေတာတွေရှိတယ်တချို့လည်းအခုလောကျဒီမှာ Certain ဆက်နတ်တန်ကို prepare လုပ်နေတဲ့ကျောင်းသားမျိုးတွေရှိမယ်ဒါမှမဟုတ် recent graduate တွေ IGCSE ကို recently အောင်ထားတယ် JD ပြီးထားတယ်နော်ဒီဆက်နတ်တန်အောင်ထားတယ်ဒါမျိုးကျောင်းသားတွေ
အဲ့တော့ဒီလိုကျောင်းသားမျိုးတွေအနေနဲ့ကတော့ foundation program တွေကို join လုပ်ရတယ်ပထမဆုံး college တွေမှာအဲ့တော့ဒီ foundation ပြီးရင်တော့ကိုရွေးချယ်တဲ့ဘာသာရပ်ပေါ်မူတည်ပြီး bachelor ကို progression သွားလို့ရတယ်ဒါဆိုရင်ဘာတချို့ဘာသာရပ်တွေဆိုရင်3နှစ်တက်ရတယ်တချို့ဆိုရင်4နှစ်တက်ရတယ်အဲ medical line တွေဆိုရင်5နှစ်ကနေ6နှစ်ထိလိုမျိုးတွေသွားတယ်ကျောင်းပေါ်မူတည်ပြီးတော့ပေါ့အဲ့ဒီ major တွေတက်ဖို့အတွက်ဆိုရင်တော့ဒီကျောင်းသားရဲ့အမ average အမှတ်ပေါ်ကြည့်ပြီးကျွန်တော်တို့ဆုံးဖြတ်တယ်အဲ့တော့အမှတ်ကောင်းတဲ့ကျောင်းသားမျိုးတွေအနေနဲ့ကတော့ foundation မဟုတ်ဘဲနဲ့ diploma ကိုတရားရှောက်လို့လည်းရတယ်အဲ့တော့ဒီမှာဆိုလဲကျွန်တော်တို့ပေါ့နော်ဒီ college တွေမှာပေးတဲ့ diploma တွေကိုတက်ပြီးွားပြီဆိုရင် university ကို progression သွားလို့ရတယ်အဲ့တော့နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ bachelor တရားရှောက်ကျောင်းသားတွေအဲ့တော့ bachelor ကိုဘယ်လိုတရားရှောက်ကျောင်းသားတွေဝင်လို့ရတယ်ဆိုရင် okay first A level ဆက်လုပ်ထားတဲ့ကျောင်းသားမျိုးဒါမှမဟုတ် OSSD ဒီမှာတက်ထားတယ်အကယ်၍ကိုကပေါ့နော်ဒီမလေးရှားတို့ကလိုဒီလိုမျိုး Asian country တခုခုမှာဒီ Australian matriculation Australia ဆက်နတ်တန်ဒါမှမဟုတ် IB ပေါ့နော်ဒီ Sweden ဘက်ကပြီးတဲ့ International Baccalaureate ဒါမျိုးတွေပြီးထားတယ်ဒါမှမဟုတ်ဒီမှာကိုက private university တွေမှာ HND တို့ NCC တို့ AB တို့ဒါမျိုး diploma တွေကိုယူထားတယ် level 4 5ဒီလိုကျောင်းသားတွေအနေနဲ့ကတော့ bachelor တိုင်းဝင်လို့ရတယ်ဥပမာ bachelor direct entry တို့တချို့ဆိုမှာ credit transfer ပေါ့နော် HND level 5 လောက်ပြီးတဲ့ကျောင်းသားတွေဆိုရင် credit transfer တွေရှောက်လို့ရတယ်အဲ့တော့ဒီဒီလိုရှောက်ခြင်းအဖြစ်เนาะသူတို့က foundation ကို skip လုပ်ပြီး bachelor direct ဝင်လို့ရတယ်ပြီးတော့ bachelor မှာသူတို့သတ်မှတ်ထားတဲ့ years အတိုင်းအာဆက်လက်ပြီးတော့တက်လို့ရတယ်ပေါ့ဒါတော့အခုလက်တလောပေါ့နော် Australia နိုင်ငံမှာမြန်မာကျောင်းသားတွေလက်ခံနေတဲ့ကျောင်းမျိုးတွေအဲ့တော့ဒီကျောင်းတွေမှာဆိုရင် UNSW ရှိမယ် UTS ရှိမယ် University ရှိမယ် Western City ဒါဆို City မှာရှိတဲ့ကျောင်းတွေမကွာ Melbourne ဘက်ကိုစိတ်ဝင်စားတယ်ဆိုရင် Monash ရှိမယ် Deakin University ရှိမယ်ဒီကျောင်းတွေချောက်လို့ရတယ်အကြိတ်တခြားပေါ့နော်ဒီ South Australia Western Australia ဒါမျိုးတွေသွားမယ်ဆိုရင် North Carlton University တို့ Western Australia University of Western Australia နောက်ပြီးရင်ဒီ Brisbane ဘက်မှာဆို University of Queensland နော် University of Adelaide ဒါမျိုးတွေသွားလို့ရတယ်အဲ့တော့ဒီကျောင်းတွေကတော့ကျွန်တော်တို့ Foundation ဖြစ်ဖြစ် bachelor ဖြစ်ဖြစ်ပေါ့နော်ဒါတိုက်ကျောင်းသားတွေအားလုံးကျွန်တော်တို့လက်ခံတယ်ပြီးတော့ English requirement okay အဲ့တော့ကျောင်းသားတွေအနေနဲ့ပေါ့နော် Australia နိုင်ငံသွားမယ်ဆိုရင် English စာဖြေဖို့လိုတာအဲ့တော့ O level ကျောင်းသားမျိုးတွေ IGCSE ပြီးထားတယ်ကိုက first language ပဲယူတာယူတာ second language ပဲယူတာယူတာအကယ်၍ OSSC ကျောင်းသားတွေကိုကဒီကနေဒါဘက်ကနေပြီးတော့ဒီဆက်နတ်တန်ကိုကတက်ထားတယ်ဒါမှမဟုတ်မလေးရှားဘက်မှာတော့တက်ထားတယ် Australian matriculation ပြီးထားတယ်ဒီလိုကျောင်းသားတွေအနေနဲ့ကအင်္ဂလိပ်စာဖြေဖို့လိုအပ်ပါတယ်ဆိုတော့အင်္ဂလိပ်စာကကျတော့သူကကျောင်းဘက်ကနေပြီးတော့အကယ်၍အင်္ဂလိပ်စာမလိုဘူးလို့ waiver ပေးခဲ့တယ်ဆိုရင်တော့မှ visa requirement အရာကအင်္ဂလိပ်စာဖြေဖို့လိုတဲ့အတွက် undergraduate ကျောင်းသားတွေအနေနဲ့သတ်မှတ်ထားတာ IELTS ဖြေမယ်ဆိုရင်တော့ IELTS Academy ကို6.5ရဖို့လိုတယ်နော်โอเค PTE လည်းလက်ခံတယ်ကိုက PSN PTE ဖြည့်ခြင်းနဲ့ဆိုရင်တော့ PTE အမှတ်ကတော့58နဲ့65ကြာလိုအပ်တယ်တကယ် TOEFL ဖြည့်မယ်ဆိုတော့ကျောင်းသားတွေ TOEFL prepare လုပ်နေတယ်ဒါဆိုရင်တော့ TOEFL IBTO မှာ89ကနေ93ဒီ range အတွင်းကိုသူတို့တောင်းဆိုတယ်โอเคဒါတော့နောက်တစ်ခုကကိုဘက်ကပြင်ဆင်ရမယ့်အပိုင်းမျိုးတွေနော်ဩစတြေးလျဘက်ကိုသွားပြီးဩစတြေးလျဘက်သွားမယ်ဆိုကိုက statement တွေပါတယ်ရေးပေးရတယ် statement of purpose လို့ပါလို့ဒီပေါ်မှာကိုကဘာပဲ aspect တွေကိုကိုကစဉ်းစားဖို့လို့လဲဆိုရင်ပထမဆုံးအနေနဲ့ကိုက gap year အဲ့တော့ဒီအချိန်မှာ gap year ကကျတော့ကျွန်တော်တို့ပေါ့နော်ဖြစ်နိုင်တော့ကျောင်းသားတွေအနေနဲ့ gap year မရှိတဲ့ကျောင်းသားတွေအတွက်ကဩစတြေးလျ visa chance ကအများကြီးရှိသေးတယ်အဲ့တော့ gap year မရှိတဲ့ကျောင်းသားမျိုးတွေအနေနဲ့ကတော့ anyway ကိုကဥပမာ for example ဆက်နတ်တန်ပြီးတာတယ်နော်ဆန်နတန်ပြီးတဲ့အောင်စင်းနဲ့ထွက်ပြီးပြီအဲ့တော့ဒီကြားထဲမှာပေါ့ကျောင်းသားတွေအနေနဲ့ဘာမှမလုပ်ရသေးဘူးဩစတြေးလျကိုရှောက်မယ်ဆိုပြီး process ကလည်းနည်းနည်း long ဖြစ်တဲ့အတွက် course တစ်ခုခုတက်ထားတာပုံကောင်းတယ်ဥပမာ short course ပဲဖြစ်ပြီးပေါ့ကိုက computer science IT ဘိုင်းသွားခြင်းနဲ့ကျောင်းသားမျိုးတွေဆိုဒီမှာ programming basic လောက်တက်ထားပြီးတော့ certificate လေးပြနိုင်တယ်ဆိုရင်ကိုက gap year explanation ပေးလို့ရတယ် engineering ကျောင်းသားတွေအနေနဲ့လည်းကိုဒီမှာ AutoCAD တင်တန်းလို့ပေါ့နော်ဒါမှမဟုတ် construction site ထဲမှာ construction management course လေးတွေ short course 6လ8လဒါမျိုးလေးရှိတယ်ဒါလေးတွေတက်ထားလို့ရတယ်နော်โอเคဒီကွာ education ဘက်သွားမယ်ဆိုလဲဒီမှာ short course ပေါ့နော် education နဲ့ပတ်သက်တဲ့ english course ပြပြပါပြပြပေါ့ဒီလိုမျိုး teaching course လေးတွေတက်ထားလို့ရတယ်ဒီလိုမျိုးကိုယ့်ရဲ့ဒီ respective ပေါ့နော်ကိုသွားခြင်းနဲ့ progression လုပ်ခြင်းနဲ့ major ပေါ်မူတည်ပြီးတော့ဒီလို short course လေးတွေတက်ထားတာကျောင်းသားတွေအတွက်အများကြီး beneficial ဖြစ်တယ် second ကတော့ပြင်ဆင်တာမှာ financial ဘိုင်းနေအဲ့တော့ financial ဘိုင်းနေမှာဆိုကျွန်တော်တို့ဒီ bank statement ပြရတာတွေရှိတယ်ပြီးတော့ show money အနေနဲ့ပေါ့နော် bank ထဲမှာ amount ဘယ်လောက်ထည့်ပြီးတော့ပြထားရမလဲဘယ်လောက်ကြာကြာ prepare လုပ်ထားရမလဲဒါမျိုးလေးတွေပြင်ဆင်ရမယ်ဒီအတွက်လည်းကျွန်တော်တို့နဲ့အသေးစိတ်ထပ်ပြီး discuss လုပ်လို့ရတယ်နော်ပြီးရင် medical status ကတော့ basically ကျွန်တော်တို့ဟို undergraduate ကျောင်းသားတော်တော်များများတော့ single တွေပဲဟုတ်တယ်အဲ့အတွက်ဒါနဲ့ပတ်သက်ပြီးတော့ထွက်ပြေးတူမရှိဘူးပေါ့နော်ပြီးတော့ immigration history ကိုတခြားနိုင်ငံတွေ travel လုပ်ထားတာမျိုး report တွေပါတွေရှိတယ်ဆိုရင်ဒါလေးတွေနဲ့ပတ်သက်ပြီးတော့ covid status တွေပါတွေလုပ်ထားလဲဒါမျိုးလေးတွေပြင်ဆင်ထားရမယ်ကြည့်ပြထားရမယ်နောက်ပြီး employment ရှိတဲ့လူတွေကိုအခုလက်တော့အလုပ်လုပ်နေတဲ့ကျောင်းသားမျိုးတွေပေါ့နော်သူ internship တွေပါလေကျောင်းပြီးသွားလို့ရထားတဲ့ကျောင်းသားမျိုးတွေဆိုရင်အဲဒါမျိုးပုံစံမျိုးတွေထည့်ပြီးတော့ရေးပေးရမယ်
ပြီးတော့ဒီဩစတြေးလျနိုင်ငံကိုရွေးချယ်ရတဲ့အကြောင်းရင်းဒီဘောနော်ဩစတြေးလျကိုဘာလို့ရွေးတယ်ပြီးရင်ဒီကြောင်းကိုရွေးချယ်ထားတဲ့ကြောင်းကိုဘာလို့ရွေးလဲဒီဘိုင်းနေမှာကိုကကြောင်းနဲ့ research လုပ်ဖို့လိုတယ်အဲပြီးရင်ဒီ course ကကိုရဲ့ future အတွက်ကိုပေါ့ဘယ်လိုမျိုးကို benefit ပေးမယ်အဲ့တော့ကိုကဒီ course ပြီးသွားရင်ဘာလုပ်မှာလဲဒါမျိုးတွေကြိုပြီးတော့ပြင်ဆင်ထားရမယ် future နဲ့ပတ်သက်တာအဲနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီ return of ဘောနော် return back to home country အဲ့တော့ home country ဘက်ကိုပြန်လာရင်ဒီ course နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကိုက benefit တွေပေးနိုင်လဲအဲ့တော့ home country ရဲ့ economy situation ဘယ်လိုရှိလဲအဲ့ဒါနဲ့ကိုက link လုပ်တင်ရမယ်ဒီအချိန်မှာကိုယ့်ရဲ့ဒီ demand ပေါ့ဒီ course ကိုတက်ချင်ရဖြစ် for example ကျွန်တော်တို့ဥမာဟို nursing တက်တယ်အဲ့တော့ nursing တက်တဲ့ကျောင်းသားတွေအနေနဲ့အဲ့တော့ after graduation မှာ nursing ကအခုဘောနော် Australia မှာကျောင်းပြီးပြီဆိုရင်ဒီ Southeast Asia ဘက်ကိုပြန်လာမယ်ဆိုလည်းဘယ်လိုနိုင်ငံတွေမှာကိုကဘာတွေလုပ်လို့ရတယ်ဘောနော်ဒီကိုက private hospital တွေမှာဘယ်လိုမျိုး opportunity တွေရှိတယ် public sector တွေမှာဘယ်လိုမျိုး opportunity ရှိတယ်ဒါမျိုးတွေလေ့လာထားဖို့လိုတယ်ပြီးရင်နောက်ဆုံးအနေနဲ့ကတော့ကိုယ့်ရဲ့ဒီ course နဲ့ပတ်သက်တဲ့ relevancy ပေါ့နော်ဒီ relevance ဖြစ်တဲ့ဟာမျိုးတွေဥပမာ gap year တချို့ကျောင်းသားတွေကရေးတဲ့အချိန်ကျရင်ကိုကကျောင်းပြီးသွားပြီးအင်္ဂလိပ်စာ course တက်နေတယ်နော်အင်္ဂလိပ်စာ course တက်ဒါမျိုးအင်္ဂလိပ်စာ course တက်နေတာကျတော့ academically ကိုက relevancy မရှိဘူးအင်္ဂလိပ်စာ prepare လုပ်တာကိုကျတော့ academic အနေနဲ့ပြလို့မရအောင်အဲ့ဒီအတွက်ကိုကကို major နဲ့ relevant ဖြစ်တဲ့ course တခုကိုတက်ထားဖို့လိုတယ်ဒါတွေကကျောင်းသားတွေအနေနဲ့မဖြစ်မနေပေါ့ပြင်ဆင်ထားတဲ့နေတော့ Australia ကိုစိတ်ဝင်စားတဲ့ကျောင်းသားတွေအနေနဲ့ကတော့ဒီ step တွေအားလုံးကို follow လုပ်ဖို့လိုတယ်ဒါဆိုရင်တော့သူရဲ့ visa chance ကအများကြီးကျောင်းသားတွေအနေနဲ့ expectation ပို့ပြီးတော့ထားလို့ရတယ်နော်ဒါတော့ကျွန်တော်တို့သွားမဲ့ process တွေအဲ့တော့ first ဟိုကဘယ်ပေါ့ဗောအော်စတြေးလျမှာမဟုတ်ဘူးဘယ်နိုင်ငံတစ်ခုခုပဲဖြစ်ဖြစ်ပေါ့နော်ကိုသွားမယ် UAPB ဆိုရင်တော့ပထမဆုံး University Selected လို့ကိုလို့တယ်ပြီးတော့ University Shortlist လို့ ware ဒီဘက်မှာတော့ကျွန်တော်အနေနဲ့တယောက်တည်းလုပ်ဆရာမလို့ကျွန်တော်တို့ဘက်ကလည်းကူညီပေးတယ်အဲ့တော့ကိုတက်ချင်တဲ့ major ပေါ်မူ TV ပေါ့နော်ကိုသွားချင်တဲ့မြို့ပေါ်မူ TV ကျွန်တော်တို့ကလည်း University Selection လုပ်ပေးတယ်အဲ့ဒီမှာမှာ Course Selection လုပ်ပေးတယ်ဒီအချိန်မှာကျွန်တော်တွေအနေနဲ့ဥပမာကျောင်းဘယ်နှကျောင်းကြိုက်တယ်ဘယ် course တွေကိုကြိုက်တယ်ရှောက်ထားလို့ရတယ်ဒါပြပြီဆိုရင်တော့ကျွန်တော်တို့ application တွေ submit လုပ်ရစပြီ။တော့ application submit လုပ်တယ်။ပြီးရင်တို့ကျောင်းဘက်ကနေပြီးတော့ဒီဘောနော်ဒီ offer receive ဖြစ်သွားမယ်။အဲ့ဒါပြပြီဆိုရင်တော့ကျွန်တော်တို့ဒီ financial နဲ့ arrange လုပ်ထားတဲ့ဟာတွေကိုတင်ပေးရတယ် assessment အတွက်လို့။အဲ့ဒါဆို university က assessment လုပ်မယ် assessment လုပ်မယ်။ပြီးရင်တို့ဘက်ကနေပြီးတော့ payment တောင်းတယ်။ဒါတွေပြပြီဆို payment ကတော့များတော့အပြည့်ကျွန်တော်တို့ semester တစ်ခုစာလောက်ကြိုပေးရတယ်။ဒါပြီးပြီဆိုရင်တော့ payment receive ဖြစ်ပြီဆိုသူတို့ဘက်ကနေပြီးတော့ offer accept လုပ်မယ်ပြီးရင်ဒီ COE ချပေးမယ်เนาะကျွန်တော်တို့ COE ဆိုတာတော့ confirmation of enrollment လို့ခေါ်တယ် Australia မှာဒါ offer letter ကိုပဲပြောတာအဲ့တော့ COE ရပြီဆိုတဲ့အချိန်တိုင်းကျောင်းသား visa apply လုပ်မယ် visa အတွက်ကကျတော့ visa တင်တာတော့ဥမာ Australia visa က online ရပဲတင်ရတယ်အဲ့တော့ physically ကျောင်းသားကနေပြီးတော့ဒီမှာသွားမှာနှစ်နေရာမှာရှိတယ် number 1က biometric เนาะ biometric ကတော့ကိုယ့်ရဲ့ fingerprint သွားနေရတာရှိတယ်ဒုတိယပိုင်းကတော့ medical checkup လုပ်ရတယ်ဒါတော့ကျွန်တော်တို့ COE ကြပြီဆိုရင်ဒီ expert education ဘက်ကနေပြီးလဲကျွန်တော်တို့ appointment တွေယူပေးတဲ့ကျောင်းသားတွေအတွက်เนาะဒါပြီးရင်တော့ visa processing သွားမယ်ပြီးရင်နောက်ဆုံးမှာကျောင်းသား visa grant ဖြစ်မယ်ဒါတော့ total process ပေါ့အဲ့တော့ total process ကကျွန်တော်တို့ period ဘယ်လောက်ကြာလဲဆိုရင်တော့အာ Australia ကအခုလောက် processing နည်းနည်းလေးကြာတယ်ကြာတဲ့အတွက်ကိုကကြိုပြီးတော့ပြင်ဆင်ထားဖို့လိုတယ်အခုရှောက်မဲ့ကျောင်းသားတွေဆိုရင်လဲကျွန်တော်တို့က July 8 date ကိုတော့မှန်ပြီးတော့ရှောက်လို့ရတယ်။ဒါဆိုရင်သွားမဲ့ total processing ကိုကျွန်တော်တို့ကြိုပြီးတော့တခါလေကျောင်းသား step by step အေးဆေးပြင်ဆင်သွားလို့ရတယ်။ Okay ပြီးရတော့ဒါတော့ average ပေါ့နော်။ average အနေနဲ့ကျောင်းသားတွေဘက်ကကြိုပြီးတော့ပြင်ဆင်ရမယ်။မိဘတွေအနေနဲ့လည်း financially ကိုက champion လေးတွက်ချင်တယ်။ဒါမျိုးဆိုရင်ကိုဘယ်လောက်လောက်တွက်လို့ရလဲဆိုရင် okay tuition fees first tuition fees ဆိုတာတော့ကျွန်တော်တို့ကြောင်းလာတာပေါ့။အဲ့တော့ကြောင်းလာကတော့ဒါအားလုံးကျွန်တော်တနစ်စာ average နဲ့ကျွန်တော်တွက်ထားတယ်အဲ့တော့ tuition fees ကတော့ AUD Australian dollar 3000ကျော်လောက်ကနေစပြီးသွားတယ်เนาะဒီပေါ်မှာတော့ Australia ဘက်ကပေးတဲ့ scholarship တွေရှိတယ်ဒါမျိုးတွေလည်းကျွန်တော်တို့ဘက်ကနေပြီးတော့တင်ပေးတယ် second living expense living expense ကတော့ average သွားမယ်ဆိုတနစ်ကို3000လောက်သွားတယ်နောက်ပြင်ဟို traveling လုပ်တဲ့အပိုင်းမျိုးတွေရှိတယ် traveling လုပ်တဲ့ယထာပေါ့เนาะဒီမှာဒီ train စီးတာဖြစ်ဖြစ်ပါဖြစ်ဖြစ်ကိုယ်တို့ small transportation ပါ냐ဆိုရင် average ဆိုရင် 2500 လောက်မှန်းလို့ရတယ်ပြီးရင်ကျွန်တော်တို့ OSH ဒါတော့အဓိကဟို medical insurance medical insurance ကတော့ကျွန်တော်တို့1500ပတ်ဝန်းကျင်လောက်သွားတယ်နောက်ပြီးရင်ကျွန်တော်တို့ visa fees နဲ့ medical check up biometric ဒါတွေကတော့ US dollar နဲ့ပြောမယ်ဆိုရင် USD visa fees က1068လောက်ရှိမယ်ပြီးရင် medical check up ကတော့198ကနေ330ကျောက်သွားမယ်နောက် biometric ကတော့ကျွန်တော်တို့ USD 61 61 dollar ဟောဒါတွေကတော့ဒီ initially ကျောင်းသားဘက်ကနေပြင်ဆင်ထားရမယ်ပေါ့နော်ဒီ Australia သွားမယ်ဆိုရင်ပြင်ဆင်ထားမယ်ဒီ average ကိုကြားစီရည်ဒီအဲ့ tuition fees ကတော့ဒီမှာတော့ကိုယ် depends ပေါ့နော်ကိုရွေးချယ်တဲ့ university ပေါ်မူတည်ပြီးတော့အနေအတက်ဖြစ်လိမ့်မယ်
Okay sponsor ပေးတာဘယ်သူတွေပေးလို့ရမလဲ Okay ကျွန်တော်အားလုံး ready ဖြစ်ပြီးကြောင်းလည်းရွေးပြီးပြီကျွန်တော်တို့ဒီဘောနော financially ပြင်ဆင်ဖို့အတွက်ကို sponsor ဘယ်သူစီကနေပြီးတော့ပြအောင်လဲ Okay ဒီအချိန်မှာမိဘပြလို့ရတယ်ညီကိုမောင်နှမတွေပြပေးလို့ရတယ်ကိုယ့်ရဲ့အဖိုးအဖွားပြပေးလို့ရတယ်နောက်တစ်ခုဦးလေးအတော်တွေပါလည်းပြပေးလို့ရတယ်အကောင်းဆုံးကတော့ကိုယ့်ရဲ့အဖိုးအဖွားဒါမှမဟုတ်မိဘနော်ဒါပြလာတော့အကောင်းဆုံးပဲတခြားဦးလေးအတော်တွေပြတယ်ပြတယ်ဆိုရင်တော့ဥမာ reason တွေပေးရတယ်ဘောနော why parents ကဘာလို့ sponsor မပေးနိုင်တာလဲဒါမျိုးလေးတွေ explanation နည်းနည်းပေးရတာမျိုးတွေရှိတယ်အဲ့တော့ကျွန်တော်တို့ဒီမိဘဘက်ကနေပြီးတော့ sponsor ပေးမယ်ဆိုရင်တော့အဖေသို့မဟုတ်အမေအဲ့တော့ဒီအချိန်မှာတချို့ question လေးတွေလာတော့ဥမာပေါ့ bank account bank account နဲ့ပတ်သက်ပြီးတော့ bank account ကဘယ်လိုပြလို့ရလဲနှစ်ခု၃ခုပြလို့ရတာဆိုရတယ်ဥမာလူတဦးတယောက်ထဲကနေ bank account ခုနအုပ်လောက်အထိပေးပြတယ်အဲ့တော့ကိုကဥမာပေါ့နော်ဥမာဒီငွေရတော့ကိုကဥမာဖြန့်ထည့်ထားတာမျိုးတွေရှိတယ်ဥမာလုပ်ငန်းလုပ်နေတဲ့အချိန်မှာဒီချို့ချို့လုပ်ငန်းရှင်တွေဆိုကိုကဥမာကမ်ဘောဇား bank တစ်ခုလည်းသုံးတာမဟုတ်ဘူး AIB bank လည်းသုံးတယ်နော်ယူမာလည်းသုံးတယ်အာပြဒီ A bank လည်းတုံးတယ်ဒါမျိုးဆိုလဲပန်ဆောင်၄အုပ်လောက်ကိုလည်းတွဲပြီးတော့ပြလို့ရတယ်ဒါမျိုးတဦးပဲဖြစ်ပုံလို့ပဲ Okay တော့ကွာအလုံးစင်ပြေလို့ကို visa လည်း grant သွားပြီ Australia ပဲရောက်တဲ့ကြောင်းတက်တယ်အဲ့တော့ကြောင်းပြီးပြီဆိုရင်တော့ကိုဘာတွေ benefit ရမလဲအဲ့တော့ undergraduate ကျောင်းသားတွေအနေနဲ့ကတော့ကိုဘောနော်ဒီ Australia မှာဒီ PSW ဘောနော်ဒီ post study work visa post study work visa ရဖို့အတွက်ဆိုရင်မှာ Sydney Melbourne Brisbane ဒီလိုမျိုး metropolitan city တွေမှာဆိုရင်တော့ကိုကကျောင်းပြီးွားရင် work visa နှစ်နှစ်ကိုလျှောက်ထားလို့ရတယ်။အဲပြီးွားပြီဆိုရင်တော့ကိုတခြား regional area တွေရှိတယ်။အဲ့တော့ regional area မှာသူသတ်မှတ်ထားတဲ့ပုံမှန်ပြီးပြီးတော့3နှစ်တချို့တချို့နေရာတွေမှာ4နှစ်ဒါမျိုးတွေရတယ် study work visa တွေ။အဲ့တော့ regional ကိုလျှောက်တဲ့ benefit တွေပေါ့။အဲ့တော့ Sydney, Melbourne, Brisbane ကလွယ်လို့ကျန်တဲ့နေရာတွေကို Australia မှာ regional လို့သတ်မှတ်တယ်။ဥပမာ Sydney နဲ့အနီးဆုံး regional ဆိုလဲနှစ်နေရာရှိတယ်။ဥပမာ Newcastle နဲ့အာ Wollongong နဲ့။နော်အဲ့လိုမျိုးဒီဘက်တွေမှာဆိုရင်ကျွန်တော်တို့ regional လို့သတ်မှတ်တဲ့အနည်းဆုံးအဲ့တော့ဒီနေရာဒီမှာ regional ကိုတက်ချင်ရပြီသူတို့တွေကပထမဆုံး benefit ကကျတော့၄နှစ်အထိသူတို့ post study work visa ရနိုင်တယ်ပြီးရင် cost of living ကလည်းတော်တော်လေးသက်သာတယ်ဥပမာ Sydney တို့ဘာတို့မှာတစ်နှစ်ကိုပေါ့နော်ကိုက3,000အထက်လောက်ကုန်နေဆိုရင်တော့တခြား regional နေရာတွေသွားတယ်ဆိုရင်အဲ့ဒါပို့ပြီးတော့ကိုယ် living expense သက်သာလိမ့်မယ်နော်ပြီးွားရင်ကိုယ်ရဲ့ part time job part time job အနေနဲ့လည်းကိုက competition တော်တော်လေးညော့ပါတယ်အဲ့ဒီ regional တွေကိုသွားခြင်းအဖြစ်အဲ့တော့ regional တွေမှာတော်တော်များများအနေနဲ့ကတော့သူတို့ local business တွေရှိမယ် international student တွေရှိမယ်tourist တွေရှိမယ်ဒီလိုလူမျိုးတွေများတဲ့အတွက် international student တွေအတွက်ပေါ့နော်ပြီးတော့ regional place တွေကပြောမယ်ဆို Sydney တို့ Melbourne တို့ Brisbane တို့ဒီ CBD area တွေ lock crowded မဖြစ်ဘူးအဲ့တော့ nature နဲ့ပို့ပြီးတော့များတယ်သူတို့ကမှ beach တွေရှိတယ်ဒီလိုနေရာတွေမှာကျတော့ဟိုက tourist ကို attraction ပို့ပို့ပြီးတော့လုပ်တဲ့နေရာမျိုးတွေဒါမျိုးတွေဖြစ်တဲ့အတွက်ကျောင်းသားတွေနဲ့ part time shop ရှာတာအရင်ကြီးခက်ခက်ခဲခဲမဖြစ်တော့ဘူးပြီးရင် now higher wage ပေါ့ higher wage ဖြစ်တဲ့အတွက်ကိုကဒီတနားရိုးကွာ average ရတဲ့ salary အနေနဲ့ကလည်းအဲ့ဘက်ဒီမှာနည်းနည်းလေးပုံမြင့်တယ်။ဥပမာ especially ကျွန်တော်တို့ဒီ holiday season တွေဖြစ်တယ်ဒီ Christmas တို့ပေါ့နော် New Year တို့ဒီလိုအချိန်တွေမှာဆိုကျောင်းသားတွေအတွက် full time လည်းလုပ်လို့ရတာဖြစ်တဲ့အတွက်ပိုပြီး beneficial ဖြစ်တယ်။နောက်ဆုံးတစ်ခုကတော့ PR အကဲကွာကျောင်းပြီးွားလို့ PR point တွေသွားမယ်ဆိုရင်လည်းဒီ regional မှာကျောင်းတက်ထားတဲ့ကျောင်းသားတွေအနေနဲ့ကွာ extra point တွေရတယ်ဥပမာ5 point ပေါ့နော် extra 5 point မျိုးသွားပြီးထပ်ပြီးတော့ကွာပေါင်းလို့ရတယ် PR တွေ okay အဲ့တော့ဒါတော့ regional campus တွေအဲ့တော့ regional campus တွေထဲမှာကျတော့ကျွန်တော်တို့ဗားတွေရှိလဲဆိုရင်ဗား part 2 adelaide တို့ဗားလို့မှာเนาะဥမာ part မှာဆိုကျွန်တော်တို့ university of western australia university of western australia regional university တခုအနေနဲ့တက်မှတ်လို့ရတယ်အဲ့တော့ကျောင်းပြီးွားရင်ကိုက3နှစ်အထိကို work visa ရနိုင်တယ်เนาะပြီးရင် adelaide adelaide ဘက်မှာဆိုလဲ university of adelaide ရှိတယ် university of adelaide ဆိုလဲကိုကျောင်းသားတွေအနေနဲ့အခုလျှောက်ထားပြီးတော့ regional point တွေ collect လုပ်လို့ရတယ်ပြီးရင် Deakin University အဲ့တော့ Deakin University ဆိုလဲဒီ၃ကျောင်းကတော့ကျောင်းသားတွေအနေနဲ့ regional ကိုစိတ်ဝင်စားရင်ဒါတွေရှောက်လို့ရတယ်ပြီးရင်တော့ကျွန်တော်တို့ဒါတခြားကျောင်းတွေပေါ့နော် regional ထဲမှာပါတယ်ဥပမာ University of Tasmania နော် Charles Sturt University James Cook University CQ ဒါတွေလည်း regional ဒီနေရာတွေမှာဆိုရင် 4 year အထိကိုကျောင်းသားတွေအနေနဲ့ PSW ရှောက်လို့ရတယ်အဲ့တော့ regional university ကခုနပြောသွားတဲ့ဟာတွေပဲပေါ့နော်ဒါဆိုကျွန်တော်တို့ western australia south australia newcastle adelaide flinders နော်ပြီး southern queensland tasmania james cook university wollongong university နောက်ဒါတွေဆိုရင် regional လဲမှာပါတဲ့ဟာတွေပြီးတော့အခု law ဆီပေါ့နော်ကျွန်တော်တို့ visa တော့ visa နဲ့ပတ်သက်ပြီးကြတော့ဥမာ genuine student requirement ဆိုပြီးတော့ gs ရှိတယ်GS ဆိုတာကတော့ကျောင်းသားတွေအနေနဲ့သူတို့ဘက်ကနေပြီးတော့ဒီဟိုကိုယ့်ဘက်ကနေပြီးတော့ English လိုမျိုး paragraph ရေးပေးရတယ် maximum 150 words ဆိုပြီးတော့ဒါတော့ကျောင်းသားအနေနဲ့ပေါ့နော်ကိုက genuine student တယောက်ဖြစ်တယ် Australia မှာကိုတကယ်ကျောင်းတက်မဲ့ကျောင်းသားဟုတ်တယ်ကျောင်းပြီးွားရင်ကိုဘာတွေလုပ်ဖို့ plan တွေလုပ်ထားတယ်ဒါမျိုးတွေကိုကျောင်းသားတွေဘက်ကရေးပေးရတယ်ဒီအချိန်မှာလည်းကျွန်တော်တို့ expert ကနေပြီးတော့အသေးစိတ်ကျွန်တော်တို့ guideline လုပ်ပေးတယ်ကျောင်းသားတွေအတွက်
အဲ့တော့ဒီထဲမှာမှာဥမာ travel history ရှိခဲ့တဲ့လူပဲဥမာဩစတြေးလျကိုအရင်တော့ visit နဲ့သွားဖို့လေဒါမှမဟုတ်ဩစတြေးလျမှာကျောင်းတွေပါတွေတက်ဖို့လေဒါမျိုးကျောင်းသားတွေအနေနဲ့လည်းဥမာ extra မေးခွန်းလေးတွေသူတို့မေးတယ်မဒီအချိန်မှာဒီ extra မေးခွန်းတွေလည်းကိုယ့်ဘက်ကဖြေပေးရမယ်เนาะဒီအချိန်မှာဟိုဒီမေးခွန်းတွေဖြေဖို့အတွက်လည်းကျွန်တော်တို့ဘက်ကနေပြီးတော့ step by step guideline လုပ်ပေးတယ်အဲ့ကျွန်တော်တို့မှာ dedicated ပေါ့နော်ဒီ qualify visa team ရှိတယ်ဒီ australia ကိုကျွန်တော်တို့တည်တက်ကင်ပေးတဲ့ visa officer တွေရှိတယ်ဒီ visa officer တွေကနေပြီးတော့ australia အတွက်ကိုဘာဘာဘာလုပ်ဖို့လို့လဲကျောင်းသားတွေကိုအသေးစိတ်ပြောပြပေးတယ်ပြီးတော့တချို့ချို့ကျောင်းသားတွေပေါ့နော်အခုမှဟိုစိတ်ဝင်စားတဲ့ဟာတွေတဲမှာဆိုတော့ fully scholarship ဆိုပြီးရှိတယ်အဲ့တော့ fully scholarship မှာဆိုရင် australia award scholarship ဆိုတာမြန်မာနိုင်ငံမှာလည်းတော်တော်လေးနာမည်ကြီးတယ်ကျွန်တော်တို့များလည်း familiar ဖြစ်တယ်ဒါတော့ government scholarship တခုလည်းဟုတ်တယ်ပြီးတော့ဒီ scholarship ရဲ့ benefits နဲ့ပြီးတော့ဒီဟိုပါနော်ဒီ benefit ရှိတယ်ပြီးတော့ဒီ scholarship ရဲ့ဥမာတချို့ချို့အချက်လေးတွေလည်းဥမာကျောင်းသားတွေဘက်ကကြိုပြီးစဉ်းစားဖို့လိုတာ benefit တွေရပြောမယ်ဆိုရင်တော့ဒါတော့ fully scholarship ဒါ fully scholarship tuition fees တခုလည်းတည်းမဟုတ်ဘူး tuition fees အပြင်ကိုယ့်ရဲ့ travel allowance လည်းပေးတယ် living expense လည်းပေးတယ်ပြီးရင် student တွေအတွက်ကိုတခြားပါနော်ဒီ monthly ကိုယ့်ရဲ့ expense အတွက်ကိုလည်းသူတို့ allowance ဆိုအနေနဲ့တတ်တတ်ထပ်ပေးတာမျိုးလည်းရှိတယ်ဒါပေမဲ့ဒီ Australia Award Scholarship ဆိုတာ government scholarship တခုပေါ့နော် majority ကတော့ကိုက undergraduate မဟုတ်ဘဲနဲ့ postgraduate ကျောင်းသားတွေအနေနဲ့ပို့ပြီးတော့ရနိုင်ချေများတယ်ပြီးတော့ဒီ scholarship ကတခုအချက်ပေါ့နော်ဒီချွင်းချက်တခုကတော့ဗာလဲဆိုတော့ကျောင်းသားတွေကကျောင်းပြီးရင်တော့ Australia မှာဆက်ပြီးတော့ PSW ရှောက်လို့မရဘူးကိုယ့်ရဲ့ home country ကိုပြန်ရတယ်เนาะဒါတော့သူရဲ့ပေါ့နော်ဒီအချက်တခုတော့ရှိတယ်ပြီးတော့တခြား scholarship တွေဆိုရင်တော့ကျွန်တော်တို့ university တွေကပေးတဲ့ဟာတွေဒါမျိုးတွေမှာတော့ PSW ကိုဘာမှ affect မဖြစ်ဘူး။ကျောင်းသားတွေအနေနဲ့ qualify ဖြစ်တဲ့ scholarship ရတယ်ဆိုရင်ကျောင်းတွေဘက်ကပေးတာဖြစ်တဲ့အတွက်ကျောင်းပြီးသွားရင်လည်း Australia မှာဆက်ပြီးတော့နော် post study work visa နဲ့ဆက်နေလို့ရတယ်။ဒီမှာဆိုရင်မှာ for example University of Sydney မှာဆိုရင် international scholarship ဆိုပြီးရှိတယ်။ဒီ scholarship တွေမှာဆို high achieving ဖြစ်တဲ့ international student တွေသူတို့အတွက်ကိုမှာဒီ tuition fees ကိုမှာကျောင်းသားတွေဟိုပေါ့နော်ဒီ merit based အနေနဲ့သူတို့ဘက်ကနေပြီးတော့ percentage တစ်ခုအနေနဲ့ပေးတယ်။ဥပမာ Adelaide မှာဆိုရင် up to 50% ပေးတယ်။ UNSW မှာဆိုရင် up to 100% အထိတောင်မှကိုကဟိုပေါ့နော်ကျောင်းသားရဲ့ qualification ပေါ်ကြည့်ပြီးတော့သူတို့ကပေးတယ်။အဲ့တော့ဒီမှာဆိုရင် scholarship အတွက်ကိုတခြားဘာအပြင်ပါလို့လဲပေါ့မှာ academic အပြင် academic မှာအမှတ်လဲကောင်းတယ်။အဲဒီကျောင်းသားတွေအနေနဲ့ကတခြားပေါ့နော် extra curricular activity မျိုးတွေလုပ်ပူတာတယ်။ဒီအားဆိုရင်ဥမာဒီ organization တွေဘာဒီမှာ volunteer ဆင်ထားတာပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ကွာဒီ social organization တခုခုမှာလည်းကို volunteer တွေလုပ်ပူတယ်ဥမာပေါ့နော်ကလေးတွေကိုစာသင်ပူတယ်နော်တခြားအလိုမျိုးသူဟိုဒီလူသားအကျိုးပြုတဲ့သင်တန်းတခုခုတတ်ထားမျိုးပေါ့ဥမာဒီ first aid သင်တန်းလို့ဘာလို့ဒါမျိုးတွေတတ်ထားရဆိုဒီလက်မှတ်တွေပါကိုကတွဲတင်လို့ရတယ်ဒါဆိုကိုကဒါ excellent student တယောက်အနေနဲ့ဒါမျိုးတွေတွဲတင်လို့ရတယ်နောက်ဆုံးတစ်ခုကတော့ကိုက motivation letter အဲ့တော့ motivation letter မျိုးတွေမှာကိုတွဲတင်ပေးရတယ်ကိုကဒီ scholarship အတွက်ကိုဘယ်လို deserve ဖြစ်ပါတယ်ပေါ့နော်ဒါတွေကိုကျောင်းသားတွေဘက်ကကြိုပြီးပြင်ဆင်ထားရမယ်ဒီအတွက်လည်းကျွန်တော်တို့က sample လေးလည်းကျွန်တော်တို့ဘက်ကနေပြီးတော့ပေးတယ်ကျောင်းသားကျောင်းရှောင်းမဲ့ချိန်ကြတယ် Okay အဲ့တော့ scholarship တွေဘာတွေလဲပြီးသွားပြီဆိုတော့ကျွန်တော်နောက်ဆုံးဒါကတော့ PR point ပေါ့နော် PR နဲ့ကျွန်တော်ဒီ PR ကျောင်းပြီးသွားပြီကိုအလုပ်လည်းလုပ်ပြီးပြီ Australia မှာရေရှည်နေခြင်းနဲ့ PR လိုချင်တဲ့ permanent residency အဲ့တော့ PR ယူဖို့အတွက်ကိုဘာတွေလိုအပ်လဲဒီလိုအချိန်တွေမှာကျောင်းသားတွေအနေနဲ့က first ကျောင်းပြီးသွားပြီကျောင်းပြီးသွားပြီဆိုကျွန်တော်တို့ expert education ကိုပြန်ပြီးတော့ဆက်သွယ်လို့ရတယ်တို့ရဲ့ PR process ကိုသွားဖို့အတွက်ကျွန်တော်တို့ကဒီ service ကကျွန်တော်တို့မှာ Australia နိုင်ငံမှာကျွန်တော်တို့ကဟို state တိုင်း state တိုင်းမှာကျွန်တော်တို့ office တွေရှိတယ်ဒီ office တွေဘက်ကနေပြီးတော့ကျောင်းသားတွေကို PR ရဖို့အတွက်ကိုကူညီပေးတယ်ဘောနော်ဒါတော့အဲ့မှာလို့ဆိုရင်ကျွန်တော်တို့ဒီ migration agent တွေရှိတယ်ဘောနော် certified migration agent တွေတို့နဲ့တိုင်းတိုင်းမယ်လို့ရတယ်သူတို့ဘက်ကနေ PR ကိုလမ်းကြောင်းကိုကျွန်တော်တို့အသေးစိတ်ကျွန်တော်တို့ကျောင်းသားတွေကိုရှင်းပြပြီးတော့ကျောင်းသားတွေအနေနဲ့ PR ရှောက်ဖို့ကျွန်တော်တို့ကူညီပေးတယ်။အော်ဒီအချိန်မှာ PR အတွက်ကိုပထမအဆုံးသူတို့ point တွေက total 65 point လို့ရတယ် 65 point ။နောက် 65 point ရဖို့အတွက်ကိုကျောင်းသားတွေအနေနဲ့ပြင်ဆင်ရမှာပထမအဆုံးကတော့သူကအသက်ပေါ့။အသက်အရွယ်နဲ့ point တွေပေးတယ်။ဒီမှာကိုက session နဲ့ကနေ24နဲ့အတွင်းဆိုရင်25 point ရတယ်။25 34ဆိုရင်30 point ရတယ်။အဲ့တော့ပြန် English English ကတော့ဥမာ component level လား proficient level လား super superior level လားဒါမျိုးတွေရှိတယ်အဲ့တော့ဒီအချိန်မှာဆိုရင် IELTS PT TOEFL ဒါတွေဖြည့်လို့ရတယ် unfortunately Duolingo ကတော့ accept မလုပ်ဘူးအဲ့တော့ကိုက IELTS ဆိုရင်ဘောနော်ဥမာ point စပြီးတော့ collect လုပ်ဖို့အတွက်ဆိုရင် proficient level ရှိရမှာဖြစ်တဲ့အတွက်ကိုက IELTS ကို total 7လို့ရတယ်နော်ဒီအချိန်မှာ academic ပဲဖြည့်စီရမှာလို့ general လဲလက်ခံတယ်အဲ့တော့ IELTS ဖြည့်ပြီးပြီဆိုရင်ဘောနော်ဒီ English point တွေထပ်ပြီးတော့ပေါင်းလို့ရတယ်ပြီးရင်တော့ကျွန်တော်တို့တခြား point တွေအနေနဲ့ကဥပမာ skill employment
skill employment မှာဆိုရင်ကျွန်တော်နှစ်ခုရှိတယ် outside australia in australia အဲ့တော့ undergrad ကျောင်းသားတွေအနေနဲ့ကတော့ကိုက fresh graduate တွေဖြစ်တဲ့အတွက် outside australia work experience ဆိုတော့တိတ်မရှိသေးဘူးအဲ့တော့ in australia point တွေ collect လုပ်အောင်ဒီအချိန်မှာကိုကကျောင်းပြီးရင်အလုပ်လုပ်ရပါမယ်မသိသေးဘူးဥပမာပေါ့နော်ဒီမှာဆိုရင်အခုနလိုမျိုး regional မှာကျောင်းသက်ထားတဲ့ benefit တွေအဲ့တော့ regional ကကျတော့ကျောင်းပြီးရင်3နှစ်လောက်ကိုကနေလို့ရတဲ့အတွက် 1 to 3 year ပဲအလုပ်လုပ်ထားရဆို5 point ပဲရတယ်ကို3 to 5 years category ပေါင်းနဲ့ဝင်သွားတဲ့အတွက်ကို10 point အဲ့မှာ collect လုပ်လို့ရတယ်အဲ့ဒီတော့ပေါ့နော်ကျောင်းသားတို့တော်များများဒီ part 2 Adelaide တို့ဒီ part တွေကိုလည်းယူရချတယ်ပြီးရင်တော့ okay ကို point အနေနဲ့ဥပမာထပ်ပြီးတော့ဟိုပေါ့နော် bachelor level မှာဆိုရင် qualification အရာကို15 point ရတယ် okay ကိုအဲ့ထက်မှပို့ပြီးတော့သွားခြင်းလဲဆိုရင် master ဆက်သွားလို့ရတယ် doctorate အထိကိုကိုအဲ့မှာလုပ်လို့ရတယ်ဝင်ရေးတွေယူလို့ရတယ်အပြင်တခြား point တွေတခြား point တွေနေနေရတော့ကိုယ့်ရဲ့ course ကပေါ့နော် private course ကဲ course တစ်ခုထဲမှာကိုကဒီလိုသတ်မှတ်ထားတဲ့92 week course ထဲမှာပါတယ်ဆိုရင်တော့5 point အိမ်မှာထပ်ပေါင်းတယ်။ဒီမှာတချို့ credit transfer သွားတဲ့ကျောင်းသားမျိုးတွေနေနေရတော့တရားလေးတွေလည်းတွက်ဖို့လိုတယ်။နော်ပြီးွားရင်ကျွန်တော်တို့ special qualification အနေနဲ့ကို master ဆက်တက်မဲ့ကျောင်းသားတွေ၊ bachelor ပြီးွားတဲ့ master ဆက်တက်တဲ့သူတက်တဲ့ master ကသူတို့ရဲ့ဒီ critical occupation ဖြစ်တဲ့ဒီ education special education qualification ဆိုတဲ့အားတွေမှာပါတယ်။ဘာလို့ for example data science တို့ nursing တို့ healthcare တို့ပေါ့နော်ဒါမျိုးကျောင်းသားတွေဆိုရင်ပြီးတော့ education လည်းပါတယ်။အဲ့တော့ဒီလိုမျိုးကျောင်းသားမျိုးတွေဆိုရင်သူကနောက်ထပ် extra 10 point နောက်တစ်ခုက regional regional မှာဆိုရင်ကျွန်တော်တို့ထပ်ပြီးတော့5 to 15 point ဒါမျိုးတွေ collect လုပ်လို့ရတယ်။အဲ့တော့ဒါတွေအကုန်လုံး collect လုပ်တဲ့အချိန်မှာကိုနောက်ဆုံးပေါင်းတဲ့အချိန်မှာ65 point ပြည့်တယ်။ဒါဆိုရင်ဒီကျောင်းသားတွေအနေနဲ့က PR apply လုပ်လို့ရပြီ Australia မှာ။ဟုတ်ဒါတော့နောက်ဆုံးရေရှည်အခြေချမယ်ဆိုရင်ဩစတြေးလျမှာ PR အထိသွားတဲ့ဘောနော်ဒီအခွင့်အရေးတစ်ခုပေးတဲ့နိုင်ငံတစ်ခုတည်းမှာပါတယ် Okay အဲ့တော့ဒါဆိုကျွန်တော်တို့ webinar လေးကတော့ကျွန်တော်တို့ဒီလောက်ပဲဒီပုံမှန်မှာကျွန်တော်လည်းအခုလောစေဒီ question answer session လေးကျွန်တော်တို့စလိုက်ကြအောင်ဘောနော်အခုဟို messenger မှာလည်းကျွန်တော်လည်းမေးထားလေးရှိတယ် Okay recording လောက်ထားတာဒီနေ့ရှိတယ်အဲ့ဒါကကျွန်တော်တို့ဒီမကြာခင်ကျွန်တော်တို့ YouTube channel မှာဒီ recording ကိုပြန်သိမိမှာဖြစ်တဲ့အတွက်လည်းအကယ်၍နောက်ကြာခဲ့တဲ့ဘောနော်ဒီကျောင်းသားကျောင်းသူတွေမိဘတွေအနေနဲ့လည်းပြန်ပြီး YouTube မှာနားထောင်လို့ရတယ်အာပြီးဝိုင်းကျွန်တော်တို့ဒီတခြားဘောနော်တို့ရဲ့မိတ်ဆွေတွေဘာတွေနဲ့လည်းပြန်ပြီး sharing လုပ်လို့ရပါတယ် Australia မှာ IGCSE A level okay A level ကတော့ public school တွေဘာတွေမှာတော့ရှိတယ် but unfortunately အခုမြန်မာကျောင်းသားအနေနဲ့ရှောက်ဖို့ထွက်တာဗောနော high school တွေဘာတွေကအဆင်မပြေဘူးအဲ့တော့ကိုက IGCSE နဲ့ဆိုရင်တော့အခုတော့ the foundation သွားတက်လို့ရတယ်ဒါမှမဟုတ် A level လောက်ချင်တယ်ဆိုတခြားဒီ Asian country တွေထဲမှာ A level ကောင်းကောင်း provide ပေးနိုင်တယ်ဒီ Malaysia လိုနိုင်ငံမျိုးကိုစဉ်းစားသင့်ပါတယ်ဗျအော်လေကျွန်တော်မေးခွန်းလေးတွေမေးချင်တယ်ဆိုလေဟိုမိုက်ဖွင့်ပြီးမေးလို့လည်းရပါတော့ဒါမှမဟုတ် chat box ကနေတစ်ဆင့်လည်းမေးလို့ရပါတယ် Hello ။ Okay ပြောပါ Okay ဟိုကျွန်တော်တို့ Australia visa ပိတ်ထားတယ်ဆိုပြီးတော့အဲ့ရင်လာတွေကကျွန်တော်မေးရှောက်မေးကြည့်တော့အဲ့လိုကြားလို့အခုပြန်ဖွင့်လာတာမသိဘူးဟုတ်ပြီ Australia ဘယ်တော့ visa ပိတ်တာတော့မဟုတ်ဘူး Australia ကကျတော့ចောင်းနေပေါ့နော်ဒီဟိုuniversity တိုင်းကတော့မြန်မာကျောင်းသားတွေအနေနဲ့အခုတော့လျှောက်လို့အဆင်မပြေသေးဘူးသူတို့ကလက်ခံတဲ့ကျောင်းလေးတွေပဲလျှောက်လို့ရတယ်အဲ့လက်ခံတဲ့ university တွေကိုလျှောက်မယ်ဆိုရင်တော့ visa တော့တင်လို့ရတယ်ဒါပေမဲ့ visa ကဟိုရတာလားဆိုတော့ visa ကတော့အဓိက basically ကျွန်တော်တို့ဘောနော်အခု try လို့ပဲရမှာ Australia အဲ့တော့ success rate ကတော့ဒီရပိုင်းအတွင်းကြည့်မယ်ဆိုရင်တော့ဒီတစ်လနှစ်လအတွင်းမှာတော့ visa grant ပြန်ပြန်ဖြစ်လာတဲ့ကျောင်းသားတွေရှိတယ်အထူးသဖြင့် undergraduate ကျောင်းသားတွေเนาะအခုလောတဲ့ကိုက fresh graduate ကျောင်းသားမျိုးတွေဆိုရင်တော့ visa grant ဖြစ်တဲ့ rate ထဲမှာရှိတယ်ဗီဇာပိတ်တာတော့မဟုတ်ဘူးပြတာอ๋อโอเคနောက်ပြီးလေကျွန်တော်တို့အဲ့မရီဇင်ပေါ့เนาะအဲ့လိုင်းကိုသွားမယ်ဆိုလို့ရှိရင်အဲ့ဘယ်လိုပြောမလဲဆေးကိုတဲ့မသွားဘဲနဲ့နားစင်းရနေပြီးတော့မှပြန်ပြီးတော့ကူးလော်ရလာဗျရတယ်ဗျာသူကဘယ်လိုရှိလဲဆိုတော့ Australia မှာနှစ်ခုရှိတယ်ဥပမာ Monash University ဆိုရင်တတိုင်း Medicine ဝင်လို့ရတယ်အာတခြားကျောင်းတွေပေါ့နော်ဥပမာဒီ University of Queensland တို့ဘာလို့ပါမှာဆိုရင်တော့သူကအရင်ဆုံးကိုကဒီ Science Degree တစ်ခုနဲ့ Bachelor အရင်ယူပါတယ်ပြီးတော့မှ Post Graduate Level မှာ Medicine ဆက်တက်လို့ရတယ်ဟုတ်ကျေးဇူးပါဗျဟုတ်ကဲ့ပါဗျ okay master အတွက် okay master အတွက်ကတော့လေကျွန်တော်ပုံမှန်လေးပြောမယ်ဆိုရင်တော့ Australia ထက်တခြားနိုင်ငံတွေစဉ်းစားတင်တဲ့ဒီအခြေအနေမှာအာပေါ့နော်ဟိုအခုတခြားမှာ New Zealand Ireland Ireland ကတော့အခုလောတဲ့ master ကျောင်းသားတွေအနေနဲ့ prefer အဖြစ်ဆုံးနိုင်ငံလို့ပြောလို့ရတယ်
ပီယာပသွေးတွေလည်းရှိတယ်ပေါ့နော်ဒီတော့ island ဘက်ကိုပို့ပြီးတော့ကျွန်တော်ဘက်ကနေပြီးတော့ suggest ပေးတယ်အကေကိုကဟိုမိသားစုရှိတယ်ပေါ့နော်ဒီဥမာကိုမဒီ family ရှိတယ်နော်ကိုက married ဟုတ်တယ်ပြီးတော့ကလေးတွေပါရှိတယ်ကိုကမိသားစုလည်း relocation လုပ်ချင်တယ်ဆိုလေ relocation လုပ်လို့ရတယ်ဥမာ Europe နိုင်ငံတွေစဉ်းစားလို့ရတယ် Germany တို့ Netherlands တို့ပြီးွားရင်ဒီကိုကဒီပေါ့နော်ဒီ financially လည်းကို sponsorship ပါညာ okay တယ်ဆိုရင် New Zealand ဘက်လည်းစဉ်းစားလို့ရတယ်အဲ့တော့ဒါလေးလည်းကျွန်တော်တို့မကြာခင်လာမယ့်ပွဲပြဏာတွေမှာလည်းပြောပါလို့ရတယ်ဒါမှမဟုတ်လည်းကျွန်တော်တို့ expert education on social media အဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ဖုန်းနံပါတ်ကိုဖြစ်ဖြစ် directly ဟောပါပေါ့နော်ဒီ message ပို့ပြီးတော့ကျွန်တော်နဲ့လည်း discuss လုပ်လို့ရပါတယ် IG ပြီးတာလဲ foundation တက်ရမှာလားဆိုတော့ဟုတ်ပြီ IG CSE ပြီးတာလဲဆိုရင်တော့ foundation သွားရတာဟုတ်တယ်အဲ့တော့ IG CSE A level ပြီးမှတော့ bachelor တက်တိုင်းဝင်လို့ရတာ O level လောက်နေရကြတော့ foundation ပဲဝင်ရတယ်အကဲကိုက O level မှာအမှတ်တွေမြင့်တဲ့ကျောင်းသားမျိုးတွေဆိုရင်တော့ diploma ကိုတက်တိုင်းရှောက်လို့ရတယ်Hello。OK。啊，好，对面呀，哇，A level B Y 不，咱们 November 嘛，official certificate 呀没说，爱情 OK。校园 February intake 米拉没得吗？咋的？February intake 啊，罗里，不要问的，你嘛，阿库罗罗在 Australia processing 噶，阿因罗嘛免乌。university တွေဘက်ကတော့မှဟိုမှာဘောနော်ကျွန်တော်အခုလို့လျှောက်တယ်ဆိုကျောင်းပေါ်မူတည်ပြီးတော့ processing time နည်းနည်းလေးကြာတယ်ကြာတဲ့အတွက်ညီမအနေနဲ့ကဘောနော်ဒီအကောင်းဆုံးကတော့ July intake ကတော့အမိသွားလို့ရတယ်အကေကိုကအခုလောလောဆယ်ကိုက A level ကနောက်ဆုံး official ကတော့ဟိုလောက်မှရမယ်အခုလက်တော့ prediction score တွေဘောနော်ဟိုမှာကျောင်းဘက်ကနေပြီးတော့ prediction score တွေဘာတွေကြိုးထုတ်လို့ရတယ်ဆိုရင်တော့အဲ့ဒီမအဆောသင်က်တော့တော်ပဲနထဲ့ွက်တယ်ရှိရရှင်ရှိတယ်ဒနီော်ကရှိ overall grade certificate ကကြတော့ဟို Okay October မှာရမှာဆိုတော့ Okay ရရညီမအကေအောက်တိုဘာမှရရဆိုရင်အခုလောလောဆယ်ရှောင်းမယ်ဆိုရင်တော့ February intake ကိုညီမ11နဲ့တရိုက်ရှောင်းမယ်ဆိုရင်ဒီ prediction နဲ့ကြိုပြီး run ထားလို့ရတယ်ဒါပေမဲ့ February intake က Australia ဘက်ကကျတော့ဟို try လို့တော့ရတယ်ဒါပေမဲ့ July ကတော့ပို့ပြီးတော့ possible ဖြစ်တယ်တော့အရင် experience အရာကကျောင်းသားတွေအနေနဲ့လည်းသူတို့ဘက်ကနေပြီးတော့ဥမာတချို့10လ10လအဲ့လောက်ထိသွားတဲ့ကျောင်းသားမျိုးတွေလည်းရှိတယ်ပေါ့ Okay, refuse တခါဖြစ်ပွင့်အဆင်ပြေနေလားဆိုတော့အဲ့တော့ depends ပေါ့ဥမာ refuse ဖြစ်တယ်ဆိုတာကကျတော့ဥမာဘာကြောင့်ဘာ reason ကြောင့်လဲဆိုတာပေါ့နံပါတ်1ကဥမာ refuse ဖြစ်တယ်ကိုကဥမာ fresh graduate တယောက်ဆိုရင်တော့ပြန်ပြီးတော့ try တာပြဿနာမရှိဘူးအဲဒါပေမဲ့ဒီအချိန်ဒီမှာတော့ပြောမယ်ဆိုရင်တော့ Australia refuse ဖြစ်တာတော့ဟိုပေါ့နော်ဟိုတော်တော်များများဖြစ်ကြတယ် refuse ကဒီအချိန်မှာကိုက Australia ကိုပဲသွားမယ်အစားပေါ့နော်ကို academic progression မှာ gap မဖြစ်အောင်လို့တခြားပသွေးမျိုးတွေနဲ့စဉ်းစားတင်တယ်ဒီကျောင်းသားအနေနဲ့အဲ့တော့ refuse ကိုပြန်တင်လာတယ်တခြားနိုင်ငံစဉ်းစားတင်လာဆိုတခြားနိုင်ငံစဉ်းစားပို့တော့ကိုပြီး advice ပေးတယ်ချင်တယ်Hello Okay. Okay. ဟိုကျွန်တော်တို့အဲ့ sponsor ပေးတဲ့ချိန်မှာဦးလေးအရင်မဟုတ်ဘဲနဲ့ဦးလေးဝန်ခွဲဒီမျိုးပေးလို့ရတာမို့ Okay. ဒါကြတော့ brother အနေနဲ့ကပေါ့နော် first ကတော့ကိုယ့်ရဲ့မိဘအဲ့တော့မိဘ sponsor မပေးဘဲနဲ့ပေါ့နော်ဒီမှာဦးလေးဝန်ခွဲကပေးတယ်ဆိုရင် reason တရားပြပေးရတယ်ဥမာဒီလို situation တွေမှာဆိုရင်ဘလိုမျိုး circumstances တွေမှာပေးလို့ရတယ်ဆိုရင်ဥမာမိဘကနေပြီးတော့ for example ကိုက retire သွားတဲ့မိဘမျိုးဥမာ retire ဖြစ်သွားပြီဒီလိုအချိန်မှာကိုယ့်ရဲ့ဟိုဒါမှမဟုတ်တချို့ချို့လုပ်ငန်းလုပ်နေတယ်လုပ်ငန်းလုပ်နေတဲ့အချိန်မှာမိဘနဲ့ဦးလေးနဲ့ကဥမာ share ပုံစံမျိုးလုပ်နေတယ်အဲ့တော့ဦးလေးဘက်ကနေပြီးတော့ကိုကဒီလုပ်ငန်း license တွေပါတယ်ကိုကဦးလေးနာမည်နဲ့ဦးလေးနာမည်နဲ့သွားတယ်မိဘကနေပြီးတော့ကိုကအကျိုးအမြတ်ခံစားခွင့်တစ်ခုနဲ့သွားတယ်ဒါမျိုးနေရာတွေမှာတော့စဉ်းစားတင်တယ်အကယ်၍ကိုမိဘကလည်းလုပ်ငန်းလုပ်နေတယ်ဗောနော်လုပ်ငန်းတစ်ခုလုပ်နေတယ်မိဘလုပ်ငန်းလည်းရှိတယ်မိဘဘက်ကပြနိုင်ရတဲ့အတိုင်းဦးလေးပြတယ်ဆိုရင်တော့ဘယ်လို suggest မပေးဘူးမိဘကိုတော့ပို့ပြီးတော့ပြနေခြင်းတယ်ဟုတ်ကဲ့ပါဗျာကိုယ်ဟိုလေးဟာ credit transfer အကြောင်းလေးပြောပြပေးလို့ရမှန်းမသိဘူးဗျာကျွန်တော်တို့ကဒီမှာ bachelor degree year 1 B ထားတာအနေတခြားဘက်ကိုကူပို့တယ်ဟုတ်โอเคဟုတ်ပြီအဲ့ credit transfer ဆိုတာကျွန်တော်ဘယ်လိုလဲဆိုတော့ basically ပေါ့နော်ကိုကဒီဘက်မှာကိုက first year ပြီးသားတယ်ဆိုရင် first ကအခုပါဒီအစိုးရပေါ့နော်မြန်မာနိုင်ငံအစိုးရတက္ကသိုလ်တခုခုပါလား okay ဒါမှမဟုတ်ကိုက private university တခုခုပါလားအဲ့တော့ကိုဘယ်မှာပဲတက်တဲ့ credit transfer က possible ဖြစ်တယ်အဲ့တော့ကိုကပေါ့နော်ဥမာကိုတက်ထားတဲ့ကျောင်းကနေပြီးတော့ credit transfer အတွက်ကိုသူကသုံးခုထုတ်ပေးရတယ် first ကတော့ကိုတက်ထားတဲ့ဥမာ first year ပြီးသားတယ်ဆိုရင် first year ရဲ့ MSN transcript ပေါ့ဒါထုတ်ပေးရမယ်ဒုတိယတခုကတော့ကျောင်းဘက်က recommendation letter ဒါတော့ကိုယ့်ရဲ့ကျောင်းသားကဒီကျောင်းသားကနေပြီးတော့ဘယ်နှခုနဲ့ကနေဘယ်နှခုတည်းမှာဒီကကျောင်းတက်ထားတာဖြစ်တဲ့သူ completion first year ပြီးထားပါတယ်ဆိုတော့ recommendation letter ပြီးရင်နောက်ဆုံးတစ်ခုကတော့ syllabus အဲ့တော့ syllabus ဆိုတာကတော့ဒီကဒီကျောင်းရဲ့ curriculum သင်ယူညွှန်းနှိုင်းအောင်ပြောတာ
တော့ကိုပထမနှစ်မှာဘာဘာလာရက်တွေတင်ခဲ့တယ်သူရဲ့ credit hour ဘယ်လောက်ရှိပါတယ်ဆိုတဲ့ဟာမျိုးကကျောင်းနေမှာရှိတယ်ဒါမျိုးတွေပြန်ထုတ်ပေးရတယ်တော့ဒါပြီးပြီဆိုရင်တော့အခုဒီကျောင်းလျှောက်တဲ့အချိန်တိုင်းကိုရွေးချယ်တဲ့ကျောင်းပေါ့မှာ UNSW ဆို UNSW ကိုဒါနဲ့တင်ပေးရတယ်အဲ့တော့ဒီလိုကျောင်းသားမျိုးတွေနေနေရတော့first year ပြီးထားတဲ့ကျောင်းသားမျိုးတွေဆိုရင် data year 1ကို data ဝင်လို့ရတဲ့အခွင့်အရေးမျိုးတွေရနိုင်တယ်နော်အခုဟိုကဒမ်ပေကြတော့စိမ့်ပေကြတော့ဖြစ်ရတာပေါ့အဲဒီကွာ2နှစ်3နှစ်လောက်တက်ထားတဲ့ကျောင်းသားမျိုးတွေအနေနဲ့ဆိုရင်လည်းခုဘက်ကို credit transfer လျှောက်တဲ့အတွက်သူက course mapping လုပ်တယ်။ mapping လုပ်တဲ့အချိန်မှာကိုဒီဘက်မှာတက်ခဲ့တဲ့ course တွေဟိုဘက်က course နဲ့သူတို့တိုက်ကြည့်တယ်။အဲဒီအချိန်မှာတူတဲ့ဘာသာရပ်တွေကိုသူတို့သတ်မှတ်ထားတဲ့ credit လည်းကိုကမိတယ်။အမှတ်တွေလည်း okay တယ်ဆိုရင်ဒီကျောင်းသားတွေကဒီဘာသာတွေကို exemption ရတယ်။အဲဒီအတွက်ကိုကဟိုတစ်နှစ်ဒါမှမဟုတ်တစ်နှစ်ခွဲဒီလိုမျိုးတွေညော့သွားတာမျိုးလည်းဖြစ်တယ်ဗျာ โอเคเจซุครับโอเคပါ Okay ဒီ slide ကတော့ဗောနော်ဒါအခုကျွန်တော် sharing လုပ်ထားတာတော့ဒီ slide ကခုနကဟိုဗောနော်ဟို visa ပိတ်ထားတယ်ဆိုပြီးမေးတဲ့ brother အနေနဲ့လည်းဒီကကြည့်လို့မှတ်ထားလို့ရတယ်ဒီចောင်းနေရတော့အခုတော့စေမြန်မာចောင်းသားတွေឆောက်လို့ရတယ်โอเคมาสเตอร์ออซีช่องมั้ยဆိုရင်ဒီလိုလုပ်လေကျွန်တော်အသေးစိတ်လေကျွန်တော်ဟို Viber နေပြီးတော့ဆက်သွယ်လိုက်တာပိုကောင်းလိမ့်မယ်မာစတာကျတော့နည်းနည်း complicated ဖြစ်တယ်ဥပမာကျွန်တော်ဒီ webinar မှာ discuss လုပ်တာတဲ့ဆိုင် one on one လုပ်တာပိုကောင်းတယ်မာစတာတွေကျတော့ပြောမယ်ဆိုကျွန်တော်တို့ bachelor လို့ simple မဖြစ်ဘူးကျောင်းသားရဲ့အသေးစိတ်ပေါ့နော်ကိုယ့်ရဲ့ details ကိုကျွန်တော်တီးဖို့လိုတယ်အဲတော့ကျောင်းသား individual ပေါ့သူရဲ့ဒီဘယ်နှခုနှစ်ကနေပြီးတော့ bachelor ပြီးခဲ့တာလဲလုံသက်ဘယ်လောက်ရှိလဲဘာ major လဲအသက်ဘယ်လောက်လဲဒါမျိုးအဓိက detail discuss လုပ်အောင်ပါဖြစ်တဲ့အတွက်ပေါ့နော်ဒီ webinar မှာပြောမယ့်အစားကျွန်တော်နဲ့ one on one discuss လုပ်တာပိုကောင်းတယ်အာဟိုအပြင်ကျွန်တော်ဟိုဒီပေါ့နော်ဒီ message အခုဒီ messenger ကနေပြီးတော့ဖုန်းနံပါတ်လေးဖြစ်ဖြစ် Viber သုံးတဲ့နံပါတ်လေးခြံထားပေးလိုက်တယ်ဆိုရင်ကျွန်တော် Viber နေဘယ်နှပြန်တော့ကျွန်တော်ဆက်သွယ်ပြီးတော့ discuss လုပ်ပေးလို့ရပါတယ်ဗျာแล้วကျွန်တော် contact number လေးလဲကျွန်တော်ဒီမှာပို့ထားလိုက်မယ်အကယ်၍ဟိုပါဘောနော် direct message ပို့ခြင်းတဲ့လူတွေဆိုလဲကျွန်တော်ပို့လို့ရပါတယ်ဗျကိုလေးကဟာလက်โอမเคှတ်နဲ့ရတာလေโอเคမြန်မာပြည်မှာပဲလုပ်လို့ရတာဒါမှမဟုတ်တခြား abroad country တွေမှာရတယ်နော်ရတယ်ကိုအခုလောတယ်ကိုနေနေတဲ့နိုင်ငံမှာလုပ်လို့ရတယ်သူတို့မှာသတ်မှတ်ထားတဲ့ center တွေရှိတယ်အဲ့တော့ biometric ပေါ့နော်ဒီ fingerprint လိမ့်တာရောနောက် medical check up လုပ်တာရောဥပမာကိုကဥပမာ Singapore မှာနေနေတယ်ဆို Singapore မှာလုပ်လို့ရတယ် Thailand ဆို Thailand မှာ Malaysia ဆို Malaysia ဒီလိုနေရာတွေမှာလုပ်လို့ရတယ်ဟုတ်ဟုတ်ကဲ့ကျေးဇူးပါโอเคအဲ့တော့ကျွန်တော်တို့မေးခွန်းလေးတွေရှိသေးတယ်ဆိုကျွန်တော်မေးလို့ရတယ်အာမေးခွန်းလေးတွေမရှိတော့ဘူးဆိုရင်တော့ကျွန်တော်နောက်5မိနစ်10မိနစ်လောက်စောင့်ပြီးရင်တော့ကျွန်တော်ဒီ webinar လေး end လုပ်လိုက်ပါမယ်ဗျာ
Okay ဒါဆိုကျွန်တော်ဒီ webinar လေးဒီမှာပဲ ending လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့ပေါ့နော်ဒီအသေးစိတ်ထပ်ပြီးတရှိချင်တယ်ဆိုလဲကျွန်တော် phone number ကိုလည်းဒါလိုက်ဆက်သွယ်လို့ရတယ်အကယ်၍ကျွန်တော်တို့ monthly နဲ့တစ်ဝိုက်ကပေါ့နော်ကျွန်တော်တို့ဒီကျောင်းသားကျောင်းလူတွေအနေနဲ့လည်းဥပမာ office visit သွားပြီးကျွန်တော်တို့ ਨੇ discuss လုပ်ချင်တယ်ဆိုလဲကျွန်တော်တို့ monthly ရုံးခွဲလည်းရှိပါတယ်ဗျာ monthly ရုံးခွဲဆိုကျွန်တော်တို့အစာကြီးကွန်ဒိုမှာရှိတယ်အဲ့တော့ monthly ရုံးကိုလည်းအချိန်မရွေးသွားပြီးတော့ကျွန်တော်တို့အသေးစိတ် discuss လုပ်လို့ရတယ်ဥပမာ monthly ဆိုလဲကျွန်တော်တို့ expert education monthly ဆိုပြီးတော့ page လည်းရှိတယ် Facebook မှာ Facebook သားနေတစ်စင်းလည်းမေးလို့ရတယ်ပြီးဒါမှမဟုတ်ကျွန်တော်တို့ဒီ social media ပေါ့နော်တခြား TikTok channel YouTube မှာ comment ပေးပြီးပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီမှာဟို Viber မှာလည်းကျွန်တော်တို့ community ရှိတယ် Telegram မှာလည်း community ရှိတယ်ဒီလို community တွေမှာလည်း message ပို့ပြီးလည်းကျွန်တော်တို့မေးလို့ရပါတယ်ဗျအားလုံးပဲokay တော့ master ရှောင်းမယ်ဆိုတော့ Aussie က admission chance နဲ့တဲ့ပြောတာလားဗျာတဲ့ဆိုတော့ okay အဲ့တော့ master အတွက်ကကြတော့ basically အခုဒီဟိုပါပေါ့နော် recent update တစ်ခုအနေနဲ့ကလည်းကိုကနံပါတ်1အသက်အရွယ်တခုလဲကိုကကြည့်ရအောင်မယ်ပေါ့ okay ကို master ပြီးသွားလို့35နှစ်အထက်ပေါ့နော်ကို35နှစ်ပြည့်သွားပြီဆို PGW ဟော PSW မပေးဘူးပေါ့နော် post study work visa မပေးဘူးပြီးတော့ master မှာဆိုလဲပြီးတော့ကိုကဟိုကျောင်းပြီးထားတာဘယ်လောက်ကြာပြီလဲ academic gap ဘယ်လောက်ရှိပြီလဲတခါတည်းကျောင်းသားတွေကကျောင်းပြီးတာကြာပြီကို academic gap ကြာသွားပြီဘောနော်ဂျာထဲမှာအလုပ်လုပ်နေတာတော့မှ10နှစ်လောက်တက်ရှိမယ်15နှစ်လောက်တက်ရှိမယ်ဒါပေမဲ့ academic gap ဆိုတာနောက်ဆုံး education ဘယ်တော့မှပြီးခဲ့တာလဲမဖော်ရဘကွာကျောင်းပြီးတာတော့လွန်ခဲ့တဲ့9နှစ်6နှစ်ကပြီးခဲ့တယ်ဒါပေမဲ့အခုတော့စင်ကာပူတို့ဘာလို့မှအလုပ်လုပ်နေတယ်အဲ recently လဲပေါ်ပါဘောနော်ဒီNTU တို့ NUS တို့ကနေ post graduate တခုခုထပ်တက်ထားတယ် master ဖြစ်ဖြစ်ပါဖြစ်ဖြစ်ဒီလိုကျောင်းသားမျိုးတွေဆိုရင်တော့ထပ်ပြီးတော့ကျွန်တော်တို့ ਨੇ discuss လုပ်လို့ရတယ် master ကတော့ခုနကလည်းကျွန်တော်ပြောလို့မျိုးပေါ့နော် master ကျွန်တော်ကို directly message ပို့ပြီးတော့ကျွန်တော်ကိုပြောပေးလိုက် master မှာဆိုရင်ကျွန်တော်အသေးစိတ်လေး discuss လုပ်ပြီးပြောပေးမယ် Australia ဘက်ကို try chance ဘယ်လောက်ရှိတယ် try တင်လာဆိုတဲ့ပေါ့နော် advice ကျွန်တော်ကောင်းကောင်းလေးပေးပေးမယ် Okay ကျောင်းလျှောက်တဲ့ process ကိုဘယ်လောက်လောက်ကြိုပြီးတော့ prepare လုပ်တင်လဲဆိုတော့ပေါ့နော်ကျွန်တော်တို့ကျောင်းလျှောက်တဲ့ process ကို prepare လုပ်ဖို့ဘက်ကကိုကဟို Australia ကအခုလောဆယ်မှာဟို visa အခက်ဆုံးနိုင်ငံတစ်ခုလည်းပြောလို့ရတယ်ပြီးရင်ကျွန်တော်တို့ visa အကြဆုံးနိုင်ငံတစ်ခုလည်းပြောလို့ရတယ်အဲ့တော့ကိုဘက်ကနေပြီးတော့ပေါ့နော် intake ကိုဘယ်လောက်ကြာကြာမှန်းပြီးတော့ရှောက်မလဲပေါ့အခုလောဆယ်ကျွန်တော်တို့အခု6လပိုင်းလောက်ကိုစရှောက်မယ်ဆိုရင်တော့ကျွန်တော်တို့ February intake ကို apply လုပ်လို့ရတယ်ဒါပေမဲ့ကိုက July intake လောက်ကိုမှန်းပြီးတော့ရှောက်တာတော့ကျောင်းသားအတွက်ကလည်းပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့တော့ကျွန်တော်တို့အနည်းဆုံးတော့ပေါ့နော်6လကနေ7လလောက်တော့ခွာပြီးရှောက်တင်တယ်direct message ကရတယ်ဗျကျွန်တော် Viber ဆက်သွယ်လို့ရတယ် WhatsApp လည်းရှိတယ် Telegram လည်းရှိတယ်เนาะဒီ channel လေးရနေပြီးတော့ကျွန်တော်ကိုပေါ့နော် communicate လုပ်လို့ရတယ်အကယ်၍ကျွန်တော် email ပို့ပြီးတော့ပြောခြင်းလဲဆိုဒီလဲဆက် email ပို့ပြီးတော့ပြောလို့ရတယ်เนาะကျွန်တော်လည်းဟိုပါပေါ့အဲ့ဒီပုံမှာပဲကျွန်တော်ဥမာ one on one discussion လုပ်ချင်တယ်ဆိုရုံးခန်းလာပြီးတော့ discuss လုပ်လို့လေရတယ်။အဲတနင်္လာနေ့ကနေပြီးတော့ပေါ့နော်ကျွန်တော်တို့တောက်ကြနေဆိုမနက်၈နာရီခွဲကနေပြီးတော့၅နာရီထိကျွန်တော်တို့ရုံးခွင့်နဲ့စနေနေ့ဆိုကျွန်တော်တို့ network ကမနက်၉နာရီကနေ၁၂နာရီထိခွင့်နဲ့ဟို appointment တွေပါရတော့ယူစီရမလို့ walk in နဲ့ကျွန်တော်တို့လာလို့လေရတယ်။အကဲကျွန်တော်ကြိုပြောချင်တယ်ဆိုလည်းကျွန်တော်တို့ဒီ channel လေးကနေပြီးတော့ကြိုပြီးတော့ပြောလို့လေရတယ်။ဟို one on one ပေါ့နော် online လုပ်ချင်တယ်ဆိုရင်လည်းကျွန်တော်ဘက်ကနေပြီးတော့ဒီ meeting လေးစီစဉ်ပေးတယ်။နော်ဒါဆိုလည်းကျွန်တော်တို့ schedule လုပ်ပြီးတော့ပေါ့နော်ဒီရုံးချိန်အတွင်းဆိုရင်ကျွန်တော်ပေးချင်းမဆိုကျွန်တော်နဲ့အဆင်ပြေတယ်။အကဲရုံးချိန်ပြင်ပါဆိုလဲကျွန်တော်ဘက်ကနေပြီးတော့ schedule ကြည့်ပြီးတော့ကျွန်တော်အဆင်ပြေတဲ့နေ့ကိုကျွန်တော်ပြန်ပြောပြီး schedule လုပ်လို့ရပါတယ်ဗโอเคဒါဆိုကျွန်တော်ဒီ webinar လေးဒီမှာပဲကျွန်တော် end လုပ်လိုက်မယ်เนาะအသေးစိတ်ထပ်သိရှိတဲ့ဆိုလဲကျွန်တော်တို့အချိန်မရဆက်သွယ်လို့ရပါတယ်ဗျာကျွန်တော်လည်းတူတူကျွန်တော်တို့ team တစ်ခုလုံးရှိတယ်ရန်ကုန်မှာရောမန္တလေးမှာရောပေါ့เนาะကျွန်တော်တို့အချိန်မရကျွန်တော်တို့ကျောင်းသားတွေအတွက်ပူကြည်ပေးဖို့ကျွန်တော်တို့အဆင်သင့်ပါပဲဟုတ်အားလုံးပဲကျေးဇူးတင်ပါတယ်ဒီ webinar လေး join ပေးတဲ့အတွက်လည်းပေါ့เนาะနောက်တစ်ပတ်လည်းကျွန်တော်တို့ဒီကနေဒါနိုင်ငံပညာရေးနဲ့ပတ်သက်ပြီးကျွန်တော်တို့ webinar ဆက်လုပ်သွားမယ်အတွက်လည်း registration လုပ်ဖို့လည်းပေါ့เนาะကျွန်တော်တို့ Facebook မှာလည်းရှိတယ်အဲတခြားဒီ social media channel လေးမှာလည်းပေါ့เนาะ registration လေးကြိုလုပ်ပြီးတော့တက်ရောက်ဖို့လည်းအားလုံးဖိတ်ပေါ်ပါတယ်ကျေးဇူးတင်ပါတယ် Good night.